ပြုဆိုင်ညွှန်းနဲ့စီစဉ်တင်ဆက်သူလူငယ်ဒါရိုက်တာလူပညာတာဝေးပြည်သမားစိုးခန့်ကျွပင်ကောက်ရဲ့အောင်လန်သူစစ်သူကြီးပွဲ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 နှလုံးသားတွေပေးမယ်ပြုံးလေးတွေပေးမယ်တဲတဲမဲမဲကရဲ့သူပွဲရိုးရာမွေမြင့်တပင်တကိမှာကွယ်အောင်လန်သူတရဖူဆောင်းမယ်အောင်လန်သူတရဖူဆောင်းမယ်အောင်လန်သူစစ်သူကြီးပွဲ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 နှလုံးသားတွေပေးမယ်ပြုံးလေးတွေပေးမယ်တဲတဲမဲမဲကရဲ့သူပွဲရိုးရာမွေမြင့်တပင်တကိမှာကိုအောင်လန်သူတရဖူဆောင်းမယ်အောင်လန်သူတရဖူဆောင်းမယ်အောင်လန်သူစစ်သူကြီးပွဲလာရင်စင်သွေးတင်ရမယ်လူပညာမွေးနေရှိတာကျင်လို့လာရင်စင်သွေးတင်ရမယ်လူပညာမွေးနေရှိတာကျင်လို့ကျိုးစားကကပ်ပြမယ်စေတီကဆွေးနေကိုအောင်လန်သူတရဖူဆောင်းမယ်အောင်လန်သူတရဖူဆောင်းမယ်အောင်လန်သူစစ်သူကြီးပွဲဒီနေ့ခေတ်ဇက်ထောင်လဲဆိုတော့လွယ်တာမဟုတ်ဘူးလို့ပြောဆိုစမ်းပါဦးဗျာခေါင်းစည်းတက်မဲ့မင်းသားကလည်းစူပါအဆင့်မဝင်နိုင်သည့်တိုင်အောင်ယူပါကအသင့်တင်အနေနဲ့ဖြောင်းပြီးသားဖြစ်နေရမယ်ဟုတ်တယ်လေဗျာနောက်ပြီးညီရွယ်မှာဆိုရင်လည်းအမှုမျိုးတွေကိုအလှူကြီးပေးသလိုလှိုင်နိုင်ကြီးသုံးနိုင်မှပွဲသားတွေအသုံးမကျတယ်လေပြေကုန်းကလှဖို့ကလည်းလိုသေးတယ်ဗျာဒါလည်းဟုတ်တယ်မူရပတာရလေးတွေပါဖြစ်တင်ခြင်းတော့ယုံတွင်းကတိုင်နေပါလေဘာအော်ရာညာပြက်ဆက်ဆိုပြီးတော့ဗောလေဟန်တလုံးပန်တလုံးနဲ့တတိုင်းကိုတပုတ်ကြပြီးရေးချင်ရရေးပြီးရှောက်ချိတ်အယုံဂိတ်မှာကြတော့ဇက်ရဲ့ဂုံရိတ်ကိုချီးမွမ်းကံဖွင့်တဲ့အနေနဲ့အေးရမှာပိုစတာကြီးတွေကိုဟီနေအောင်ထောင်းအဒါမှတော်ရုံတန်အောင်မကြည့်ကျင်တဲ့ပြိတ္တကတောင်းရော်ရောင်ပြီးယုံနဲ့ဝင်လာမှာဟုတ်တယ်လေဗျာအခုကျွန်တော်ပြောနေတာဒီအားလုံးဟာဒီနေ့ခေတ်ဇက်သပင်လောကရဲ့ပရိယေတွေပဲပေါ့ဗျာနေစမ်းမောင်ဥပါကြီးရဲ့ကျွန်တော်မရှင်းလို့မေးစားမရစေခမရပြောသလိုဆိုတော့ခေါင်းစည်းမင်းသားကရုပ်ချော့ယုံနဲ့လုံလောက်ရောတယ်လားဗျာလုံလောက်ပြီလားဥဒုကျော်ရာရှေ့ပိုင်းစစ်ရှိုးမှာဂီတပဲဆိုင်ရာကဝိုင်းဝန်းပန့်ပိုးပြီးတော့ဟိုဗျာဗါတဲ့ငိုကိုဆိုလားကိုဆိုလားဗျာအဲ့ဒီလိုဒုရထနာအကလေးတွေနဲ့ပြိတ္တကောင်မလေးတွေကြားတဲ့ကိုလေပန်းကြီးလေး၄၅စီးတော့ကျဲချလိုက်ရင်ကိုယ့်အစကโอเคမှာပြသွားမှာဗျာလွယ်လိုက်တာနော်ဩလွယ်ဆိုဒီရွယ်မင်းသားငငယ်ချောချောလေးမရဘူးပေးထားရတဲ့သဘောကလည်း2000ကျော်ကြီးများတောင်လေဗျာညကြီးကြတော့လေ200ဟာဗျာဩဒါနဲ့အော်ဘရာကြတော့ဗောဗျာအော်ဘရာဆိုတာကလည်းအပေါ်လွှာမှာသာအများကြကောင်းအောင်ပြောနေရတာပါဟုတ်လားမှတ်သားစရာနဲ့ဇက်သွားလားဘာမှမရှိဟိုတရုတ်ကားတွေကကွန်ပူတကွက်2ကွက်ဒီကလားကားတွေကတချင်းလေး3လေးပုတ်ဟိုထက်ကနည်းနည်းထုတ်ဒီထက်ကနည်းနည်းယူနဲ့ခလေးကြိမ်မှုလေးတွေထည့်ပေးလိုက် all finish ဟာဒါလည်းအပိုင်ပါလားဗျာပြတ်ဆက်ကြရအောင်ပြတ်ဆက်ကြတော့ပို့တော်လွယ်သေးဗျာဗီဒီယိုတွေကြည့်ရုပ်ပြတွေဖတ်ကက်ဆက်ဇာတ်လမ်းတွေနားထောင်အစားချုံမတင်တဲ့ဇက်ကွက်ကလေးတွေစုပြီးသူ့ခိုးပုံတူကူးလိုက်လေ round through နဲ့ good fight ပဲဗျာဟုတ်တယ်နှစ်ပါးဝင်အလှည့်ရောက်လာပြီတဲ့ဗျာကဲပိတ်သက်ကိုဘာနဲ့ဖမ်းစားမလဲအပါအဲ့ဒါလွယ်ဆုံးပဲအဲ့ဒါလွယ်ဆုံးမင်းသမီးတွေကအပြိုင်လက်ခုပ်တီးပြီးပေအောင်ကလူရှင်တော်တွေကရည်စရာတွေနှင်းကံပြောမင်းသားချောချောလေးကပြိတ္တထဲကိုလေချိုချင်းလေးဝေးပန်းနေကျဓာတ်ပုံနေဖြန့်တောင်ရှည်တမ်းမှန်လေးတွေကိုခဏဝင်လဲပြီးကြည်ချောင်းပြကရိယာလှုပ်ပေါ့ဗျာမဟုတ်သေးဘူးအနောက်တိုင်းတချင်းတွေကိုကော်ပီကူးပြီးဒစ်ကိုအယူတယောက်လိုစိတ်တွေပါတွေဆွဲပါဇက်ထဲရှိတာတွေကိုဖွဲ့နွဲ့နဲ့မနှက်ပြန်ညမလာခြင်းအောင်ရှောက်ပြောဒါလည်း all god ပဲနောက်ပိုင်းကြတော့ဗောဗျာအလွယ်ဆုံး
ဒီနေ့တာစားနေတဲ့ညက်တွေကိုဇက်လီနဲ့ထည့်ပြီးအကွက်ရိုက်ပေးလိုက်ရင် ဒါလေ all right ပဲဆိုရတော့ဗျာ အဒါပေါ့ဗျာကိစ္စကပြက်နေတာပဲ ဒါဆိုခင်ဗျားတို့ဇက်မှာဘာအခက်ခဲရှိတော့လို့လဲဗျာဇက်ခုံမန်နေဂျာတို့ပြက်ဆက်ဒိုင်တာတို့တောင်မလိုတော့ဘူးထင်နေဗျာအဲ့ဒါတွေကဒီခေတ်မှာစနစ်တဲ့စကားနဲ့ပြောရရင်တော့ပေါ့ဗျာ စုံစမ်းပါဦး အမိုက်တွေပကံပူတွေပဲပေါ့ဗျာသူတို့ကိုခေါ်ရင်ဆန်ကုန်တယ်ကားကြက်တယ်နားကြီးတယ် နေစမ်းပါဦးဒါဆိုရင်အခုကဗျအသုံးတော်ခံနေတဲ့ဇက်ကွက်ဇလန်းတွေကိုဘယ်သူကစီစဉ်ဖန်တီးပေးနေတာတော့ဗျာ ခက်ပါလားရည်ရခွင်ကိုလူရှင်တော်တွေကသူတို့စိတ်ကြိုက်ကြွေးပြီးရေးတယ်ဗျာနောက်ပြီးပြဿနာပိုင်းမှာဒီနေ့နာမည်ကြီးနေတဲ့ရုပ်ပြဝတ္ထုတွေဝယ်ပြီးပုံလူကူးခိုင်းပုတ်ပြီးနောက်ပိုင်းကျတော့ကြာဘူးနာဝါနဲ့ကြုံရကြရတွေကိုကမဲ့သူတွေစုပေါင်းရေးသွားကြတာဗောဗျာ ဒါနဲ့ဇက်နာမီကရောဗျာ မဟာစံပြသဘင်တဲ့ဒီမှာဦးခင်ဗျကျွန်တော်တို့ကဒီမျိုးကစားပေးဝါနာရှင်လေးတွေပါ ဘသူနဲ့တွေ့ရင်လို့လေပြော ပြုတ်ဆောင်ဒါရိုက်တာမင်းသားနဲ့တွေ့ကြလို့ပါဦး အကြောင်းအရာကိစ္စက ညတုန်းကတင်ဆက်သွားတဲ့မောင်မောင်ရွှေမင်းသားဆိုတဲ့ပြဿနာနဲ့ပတ်သက်လို့ဝေဖန်အကြံပြုခြင်းလို့ပါဦးရဲ့ ဆိုစမ်းပါ မင်းသားအနေနဲ့ရှေ့ပိုင်းရောပြဿနာရောနှစ်ပါးရောနောက်ပိုင်းမှာလေးတွေလေးတန်ကဟာနေတာကိုတွေ့ရပါတယ်ဝတ္တစားရနဲ့ပတ်သက်ပြီးအချိုးမကျတာကစလို့ပြောတာဆိုတာတွေကလည်းမှတ်သားစရာပညာပေးတက္ကန့်အနေနဲ့တခွက်တလေးမှမပါခဲ့ဘူးခင်ဗျနောက်ပြီးတော့ နေချစမ်းပါဦးကွာစကားဖြတ်လို့အခုမင်းတို့ယုံတော့ကိုမလာရင်ယုံရှိကိုရောအရင်ဝင်ခဲ့ကြသေးလား ဟုတ်ကဲ့ဝင်ခဲ့ပါဘူး ဖြာလက်မအခြေအနေဘယ်လိုရှိတယ်လဲကွာ ဖြာလက်မကတော့အစိတ်တန်းနဲ့15ကျတန်းအားလုံးကုန်သွားပါယူဘေးတန်းနှစ်ဖက်ပေါင်းမှတစ်ဖက်5ကျစီပဲကျန်ပါတော့တယ်နဲ့ အေးအဲ့ဒါလိုအရေးချင်းပြပြဝဝနဲ့နိုင်ငံကျော်နေတဲ့ဇက်ဖွဲ့ကြီးမှသိရသားနဲ့ကွာမင်းတို့မို့လို့အချိန်ကုန်လူပန်းခံပြီးဝေဖန်ရေးလာလုပ်နေရသေးတယ်ဟမ်ကဲသွားရရှိတာသွားကြသမှာကွာသွားကြသမှာကွာမင်းသားပင်မလို့အိတ်နော်နှိုးမပေးနိုင်ဘူးနောက်လဲမလာခဲ့ကြနဲ့ မင်းသားလေးတူတူအိယာနိုးလိုက် ဘာကိစ္စများအထွေထူးရှိလို့ပါလဲဒီမကြီးမင်းသားအိယာကမထသေးဘူးကွယ် အော်သမီးနာမည်ကအုံမဝရီလို့ခေါ်ပါတယ်တူတူကိုဝရီလာတယ်လို့ပြောလိုက်ရင်သူသိပါတယ်ဒီနေ့မနေ့တူတူကိုအိမ်မှာထမင်းသားဖိတ်ထားလို့ပါ အော်အေးဟုတ်ပြီနာမည်ပြောမှာပဲဦးပြီးတော့တယ်ဟေးဟိုညတော့ငါ ဟုတ်ကဲ့ တိုးတိုးကိုရွှေကြီးချိတ်လုံကြီး3တယ်နဲ့အင်ကြီး10ဝတ်စာလောက်လာပေးတော့တယ်သမီးလေးမဟုတ်လား ဟုတ်ပါတယ်ဦးဒီညအတွက်လည်းအစိတ်တန်းကဖြာလက်မ10တောင်ဝယ်ထားပါလေ အေး သမီးတို့တငယ်ချင်းတစုကလေဒီနေ့ဇက်သမင်လောကမှာတော့တူတူမှတူတူပဲသိလား အေး တခြားဘယ်မင်းသားမှတူတူလောက်ကိုဆွဆွလန်းလန်းမရှိ ဟုတ်တယ်ဒါတော့ဦးလက်ခံလေကွာချောကလည်းချောတော်ကလည်းတော်ဆိုတော့ကြိုက်နေသက်ကြပြီမပေါ့လေ ဟုတ်ကဲ့ အာနေဦးဟိုဦးတော့ခေါ်ပြလိုက်မယ်နော်ခုတင်ကလည်းရေမိုးချိုးပြီးတော့ဝေစားလဲနေတာတွေ့လိုက်သေးတယ်ဒူမကြီးရဲ့ ရှင်ဟုတ်ဒါနဲ့ခုနကပြောတော့မင်းသားအိယာမထသေးဘူးဆို ဩဒါတော့ဒူမကြီးရဲ့မင်းသားကနိုင်ငံကျော်မဟုတ်လားတုံတိုင်ကိစ္စနဲ့မိတ်ဆက်ုံသက်သက်လောက်တော့လူတိုင်းကိုဘဲတွေ့ပြီလို့ဖြစ်ပါမလဲဒူမကြီးရဲ့ခုလိုမင်းသားပေါ်မှာတီးတတ်တဲ့အပြေအဝါလဲအားပေးနေတဲ့ဒူမကြီးတို့လိုသူတွေကြတော့ခမရကျုပ်ကနေတဲ့ဇက်ပွဲကိုတည်င်းအနှံ့ခံပြီးလိုက်လာပြန်ပြီလေကိုကျော်ကောင်ပေးတဲ့ကန်းတဲ့သူစေတနာပြက်လာအောင်တော့မလုပ်နဲ့ဗျာဘယ်နဲ့ကျုပ်ကဇက်ထောင်ပြီးခမရအတွက်အရက်ဖို့ရှာဖွေပေးနေတယ်နဲ့ထင်နေသလား စကားကိုစင်းစင်းစားစားပြောပါကိုဝကြီးခွက်ထဲမှာအကျွေတန်ကြားတိုင်းတောင်းရမ်းစားတဲ့သူတွေလာတယ်လို့ကြည့်မှတ်မနေစမ်းပါနဲ့ကျုပ်ကခမည်းဘွားရဲ့မင်္ဂလာပိတ်တိတ်ဖလားကိုအခမဲ့မြောက်ပေးခဲ့တဲ့သူပါဗျာကျုပ်ရင်ထဲကအမှုပညာယာရန်တွေကိုအကျွေတွေဖြစ်အောင်လဲပြီးခမည်းရဲ့စီးပွားရေးဖလားထဲမှာကျဲကျင်နေကျဲနိုင်အောင်လို့လုံလောက်ထည့်ပေးခဲ့တဲ့ခမည်းမေ့သွားပြီလား ဟေးဒါတွေလာမပြောနဲ့ငါဘွားမှာအတိတ်ဆိုတာအရေးလို့ပဲသတ်မှတ်တယ် ဒါပေါ့ကျုပ်ရဲ့အမှုပညာအလူတော်မင်္ဂလာပွဲကြီးမှာကျုပ်ကျဲခဲ့တဲ့အမှုပညာအကျွေတွေနဲ့အခုခမည်းဘွားကထိုက်တဲ့ကန်အမွေရထားလိုက်ပြီကိုကောင်းပါတယ်
အတိတ်ကိုအရေးလို့သဘောထားနေတယ်ဆိုရင်လာမယ့်အနာဂတ်ဟာခမည်းအတွက်အစာငတ်ဖို့လမ်းစာပဲဆိုတာလဲမေ့မထားနဲ့လေကိုဟာကြီးကမေ့မထားနဲ့ ဒါဖြင့်ခုတစ်ခေါက်လာတာဟာတောင်းဝရမ်းအောင်လာတာမဟုတ်ဘူး တနာလို့ပေးရကမ်းရအောင်လာခဲ့တာ မင်းနဲ့ငါကအပြန်တရာချမ်းသာတယ်ကြောကောင် ငွေနဲ့ကြီးနဲ့အပြန်တရာချမ်းသာပေမဲ့သပြင်းပညာနဲ့ပတ်သက်လို့ခမည်းကျုပ်တဲ့အပြန်တက်ထောင်နွမ်းပန်းပါသေးတယ်လေ အဲ့ဒီခေတ်ကတိမ်ခေါ်တော့တာကြာပါပြီကောလားကြောကောင်ရဲ့ဟမ်ဒီနေ့ခေတ်မှာဒါတွေမလိုတော့ဘူးလေစုံစုံစမ်းစမ်းမေးမေးမြန်းမြန်းလေးလည်းရှိအောင်မှာပေါ့ အဲ့ဒါပညာမျက်စိကွဲနေတဲ့အမှုပညာနယ်ပယ်တွေကအတူအယောင်စီးပွားရေးသမားတွေရဲ့ခံယူချက်နဲ့လက်သုံးစကားတွေပါကိုဝါကြီးနေစမ်းမခမည်းရဲ့ဇက်ကတိတ်ပြီးအောင်မြင်နေတယ်လို့များခမည်းထင်းနေတယ် ယုံဝင်ကမရှိလို့အတွင်းမှာဝင်ပြီးမလေ့လာနိုင်ရင်ညဘက်ရောက်တော့ထရံပုတ်ကလာချောင်းကြည့်ယုံပြည့်ယုံရှမ်းနဲ့အားပေးသားနေတဲ့လူလူလွှဲ့နေတာဒီနေ့ကျုပ်ထောင်နေဇာပွဲ အရက်ထဲကနတ်ပွဲတော်တိုးမပေါအောင်စီကားနေတဲ့အချိန်မှာအဆောင်အယောင်အရှိန်ဝါတွေပြပြီးအလှပဦးစားပေးနေတဲ့မင်းသားလေးတွေကိုပွဲထုတ်ထားတော့လေလူဝင်စံချိန်မှာဟုတ်ပေမပေါ့ဗျာအခက်တာကယုံပြည့်တာနဲ့အောင်လန်ထူတာနဲ့ကတခြားစီပဲဥဝါကြီးရဲ့တပင်လောကမှာဒီနေ့အထိတကယ်အောင်လန်ထူထားခဲ့တာကတပင်အုပ်ရှောင်ဦးဖိုးစိတ်တပင်လောကတစ်ခုလုံးကိုအထူးမင်းမိန်သွားအောင်ပောက်တက်ကြရတွေလုံပြနေတာကခင်များတို့ရဲ့ဇက်နောက်တနေ့ထပ်ပြီးသက်ဆိုးရှည်အောင်မယ်ထင်ရင်တော့ဒီပုံတိုင်းဆက်ပြီးစမ်းကြည့်လိုက်ဦးလေ ဟုတ်တစ်နှစ်တစ်ခါပစ္စည်းကိရိယာအသစ်တွေလဲပြီးအသေးကြော်မလေးတွေအကြိုက်ခမ်းမိုက်မိုက်မင်းသားလေးတွေကိုပြေးမလို့အောင်သဘောတင်နှမ်းနိုင်ငါဘက်ကပိုင်ပြီးသားပါမင်းသားကြကြီးရဲ့ ဟုတ်တယ်ဇရာပြလို့အခါအရနောက်ကိုဆုံနေရပြီမဲ့ပညာအရရှေ့သို့ချီတက်နေတဲ့မင်းသားကြအလှပကိုလက်ခုပ်တီးပြီးစီးမဲ့ကမ်းမဲ့အားပေးနေကြတဲ့မိကုံပေါက်ရွှေပွဲလာမလေးတွေရဲ့ရှေ့မှာပနာမတင့်တော့ပြီမဲ့အသာအသင့်ပညာလေးနဲ့မဟာအမြင့်မှာခေါင်းစည်းတက်ထိုးနေတဲ့မင်းသားလေးမျိုးတွေအတွက်ရှစ်ခိုးပြီးပညာယူသင့်တဲ့ဆရာတဆူကျုပ်အခုလာပြီးကူညီတာကလည်းခမည်းကိုမဟုတ်ဘူးအမှုပညာသေးချင်းချစ်လို့ရိုင်းမင်းဖို့မင်းသားလေးစီကိုလာခဲ့တယ် ကျုပ်ဆက်မှာဒါတွေမလိုအပ်ပါဘူး ဟမ် အခုတော့ရှိတယ်ဆရာအထူးခံရင်တော့မြောက်ပွဲမှာကူပြီးဒါရိုက်တာလုပ်ဇက်ကောင်းမပြုတ်မချင်းမင်းကိုယူသေးနေကြလိမ့်မယ် ဟုတ်လား ဟဲ့ကဲဆက်ဆရာရှိတာဆက်နှက်ဖြန်အတွက်သုံးဖို့မရှိရင်တလုံးမိုးယူသွားရော့တစ်ဆက် အဲ့ဒီ30ကိုတီးတန့်ဖယ်ပြီးတိမ့်ထခမည်းဖျားရင်နာရင်ဆေးထိုးအဲ့ဒါခွဲစိုးကိုစနွင်းမိုးပေးခဲ့တဲ့သဘောပဲကဲကျုပ်သွားမယ် ဥဝကြီးနဲ့ဗာနဲ့ဒီသပင်လောကမှာလက်တွဲလာခဲ့တာဘယ်နည်းလောက်ရှိသွားပြီလဲ ကြာပြီတော့မင်းသားကြာဆိုရင်တော့မင်းသားတို့မွေးအုပ်မဲ့တော့မထင်သေးပါဘူးကွယ်အဘရဲ့လူရှင်တော့တက်တန်းကပဲအနှစ်30မကတော့ဘူးလေ ဟာဒါဆိုရင်ဥဝကြီးရဲ့နောက်ပိုင်းရာဇဝင်လေးကိုသိတဲ့လောက်တော့ဗာသိမှာပေါ့နော် အေးကွယ်အေးအဘနဲ့လက်လန်းမိတော့ပြောရတယ်သူသပင်လောကထဲစရောက်တဲ့အချိန်ကနေပြီးဒီနေ့ဒီအချိန်ထိတော့သူ့ရဲ့အတိတ်အနဲ့အတက်ကြဘဝဖြစ်စဉ်တွေအားလုံးကိုသိထားနှင့်တဲ့ပေါ်ကွယ် ဩဗာအဘပြောသလိုဆိုရင်သူ့ရဲ့ဇက်ဆရာတက်တန်းဟာဒီသပင်လောကမှာအဘထက်ဝါနုသေးတာပေါ့နော်ဗာ ဟာဟုတ်တာပေါ့ကွယ်နှုတ်ပြီလားမင်းသားလေးရဲ့ဖို့ဝါကြီးကိုဒီလောကထဲရောက်အောင်လာပြခေါ်ဆောင်လာခဲ့တာအဘတို့ရဲ့ဆရာပဲကွယ်ဆရာပဲ ဟုတ်လား ဒါနဲ့နေစမ်းပါမင်းသားလေးကဘာရည်ရွယ်ချက်နဲ့ဒါတွေကိုမေ့နေရတာတော့အကြောင်းတစ်ခုခုတော့ရှိပြီထင်တယ် ဆိုပါတော့ဗာရဲ့ဆိုပါတော့ဒါနဲ့နေ့လေခင်းတုန်းကအဘလည်းယုံထဲမှာရှိနေတယ်နော် အေးနေ့လေကင်းတော့ကမြို့ဦးဖရာเจ้าတဲမှာပရိသွားစိတ်နေလို့ယုံထဲမှာမရှိဘူးလေဘာဖြစ်လို့လဲမင်းသား နေ့လေကလေကျွန်တော်တို့ဆက်ယုံထဲကိုလူတစ်ယောက်လာသွားတယ်ဗာရဲ့ ဟုတ်လား ကျွန်တော်လည်းအခန်းထဲမှာစာဖတ်နေရင်းနဲ့အတန်နေတာကြားလိုက်ရတာအဘဥဝကြီးနဲ့တော့တော်လေးကိုအချင်းချင်းစကားပြောသွားတာပဲ အေး အဲ့ဒီလူကအမှုပညာတဲ့ချင်းချစ်လို့ရိုင်းမင်းကူညီဖို့လာခဲ့တာတဲ့ဒါကိုဥဝကြီးကလက်မခံဘူးလေလက်မခံတဲ့အပြင်ရိုင်းဆိုင်ဆိုင်နေလည်းပြောလိုက်သေးတယ်ဒါနဲ့ပဲအဲ့လူကြီးလည်းအတော်လေးကိုထောပါသွားတယ်ဗျာ နေစမ်းပါဦးကွယ်ဒီလောက်ကျွယ်ဝချမ်းသာတဲ့ဥဝကြီးကိုဇက်ဆရာကိုတယောက်တစ်ခေါက်ခံပြောရတဲ့သူဆိုတာဘယ်သူများပါလိမ့်ကွယ်သာသာနာနာတဲ့ကလားဥဝကြီးကတော့အရက်ဖို့တစ်ဆက်ပေးနေဖို့ထောက်ရင်တော့နွမ်းပါပါတဲ့ကပဲဖြစ်ပါလိမ့်မယ်သူ့နာမည်ကဥကျော်ကောင်းတဲ့ဗျာ ဖေဟာကြီး ဘာဖြစ်လို့လဲဗျာ ဟာအဲ့ဒါသူ့ကိုဇက်သပင်လောကထဲဆွဲခေါ်လာတဲ့သူ့ကျေးဇူးရှင်ကွာကျေးဇူးရှင် ဟုတ်လား နောက်ပြီးခုနကအဘပြောတဲ့အဘတို့ရဲ့ဆရာဆိုတာလေသူ့ပဲ ဗျာဥကျော်ကောင်းဟာအဘတို့ရဲ့ဆရာဟုတ်လား ဟုတ်ပြီအဘတို့တဲ့အသက်များကြီးငယ်ပြီမဲ့
တပင်ဝါနဲ့တပည့်ပညာမှာအဘတို့တဲ့အစာပေါင်း1000လောက်ပါတဲ့တကယ်အမှုပညာရှင်ကြီးပေါ့ကွယ် ဟာဒီလိုပညာရှင်ကြီးတယောက်ကဒီလိုဘဝမျိုးကိုဘာဖြစ်လို့ရောက်နေတာလဲဗျ အဘတို့ရဲ့ဆရာဟာဘာကြောင့်ဒီဘဝမျိုးရောက်နေရတယ်ဆိုတာကိုရှင်းပြနေတာတဲ့မင်းသားလေးကိုဘဝမမေ့ပါနဲ့အောက်ခြေမလွတ်ပါနဲ့အပျော်ပါအာမကြည့်ပါနဲ့ပညာကိုကြားတဲ့တို့ကြိုးစားပါလို့ပဲအဘတိုက်တွန်းလို့ဆိုလိုက်ပြရစီတော့ကွယ် တူတူတို့အဖွဲ့မန္တလေးဒေဝင်းရုံမှာဘယ်နေ့ဝင်မှာလဲဒီမျိုးမှာကပြီးရင်တစ်ပတ်လောက်နှောင်းမယ်မှလား တပတ်မကြပါဘူးဥမာရဲ့နားရက်က4ရက်ပဲရှိတာဟိုဘာဖြစ်လို့လဲ 4ရက်ဆိုရင်လည်းရတာပဲဟိုလေဥမာတို့တငယ်ချင်းတွေစုပြီးတော့လာရှုဘက်ကိုပျော်ဝင်းစားထွက်ကြမလို့ ဟုတ်လား အဲ့ဒါတူတူကိုခေါ်သွားမလားလို့လိုက်မလားယင် သိလိုက်ချင်တာပါဥမာရဲ့ဒါပေမဲ့လေနားရက်ကလေးမှာကိုတူတူရန်ကုန်ကိုပြန်ပြေးအောင်ပါ တူတူကလေကွာဒီကြားရက်ကလေးမှာနားလို့မရဘူးလားရန်ကုန်မှာတခြားအရေးကြီးတဲ့ကိစ္စဘာတွေများရှိနေလို့လဲကြောစမ်းမအောင် အရေးကြီးတယ်ဥမာအရေးကြီးတယ်ဟိုလာမယ့်နှစ်အတွက်လေငွေရေးကြီးကိစ္စတွေရောဟိုတခြားအမှုပညာပိုင်းဆိုင်ရာတွေရောဇက်ဆရာတို့နဲ့ဆွေးနွေးစရာအများကြီးရှိတယ်ဟိုတကယ်လို့သူတို့နဲ့အဆင်မပြေရင်လေတူတူနောက်ကိုတကောက်ကောက်ရှောက်လိုက်နေတဲ့ဇက်ဆရာတစ်တွေနဲ့အခြေရှိလုံးစကားပြောထားရအောင်ပဲလေ နောက်မှပြောလို့မရဘူးလားကွာဥမာတို့ကလည်းတက္ကသိုလ်ကျောင်းနေပိတ်တုံတစ်ခါတလေသွားလေရတဲ့ဥစ္စာ ဥမာလည်းကွာမင်းတို့ပြောယူရဲ့ဥမာနဲ့အတူသွားမယ်ကိစ္စကိုသိသွားချင်တာပေါ့ဟိုတိုင်းမဲ့လေဟိုတို့ရဲ့လုပ်ငန်းပိုင်းကတစ်ခုချိန်မှာဆိုလို့ရှိရင်လှုပ်ရှားမှတုံကြတာနောက်ပြီးဒီတစ်ခါနားရက်ကုန်တာနဲ့ဇာကောင်းဖြုတ်တဲ့အချိန်ကြီးနားရက်ကမရှိတော့ဘူးအချိန်ရှိလုံးမှာစီစဉ်ရတာပေါ့မဟုတ်လားကွာ တူတူရေတူတူလိုပွဲခေါ်ကောင်းတဲ့နိုင်ငံကျော်မင်းသားတက်လက်ကိုဇက်စီကလက်မလွတ်ရဲပါဘူးနောက်မှပြောလဲရပါတယ်ကွာနော်လို့နော် ဥမာရဲ့လူဆိုတာအချိန်ခါမှကြည့်ပြီးလှုပ်ရှားရတယ်သိလားသူတို့အနေနဲ့တူတူကိုလက်လွတ်မခံနိုင်မှတူတူသိပါတယ်ဒါပေမဲ့ကွာခုလိုဇက်ဆရာကြီးဝိုင်းဝိုင်းလိုက်နေတဲ့အချိန်မှာစကားပြောတော့ကိုယ့်အတွက်အခွင့်အရေးကပိုရတာပေါ့ဟိုမန်းလေးကိုပြင်လာရင်လေတို့နှစ်ယောက်တွေ့ဖို့အချိန်အများကြီးရှိသေးတယ်သိလားနော်ဟိုမှာလိမ္မာပါလေကွာ တာမသိခေါ်တော့တော်တို့ကတော့မရက်ဆက်လိုက်ပါနဲ့မင်းသားလေးရဲ့မင်းသားလေးဘာဖြစ်စေခြင်းတလဲပြောမင်းသားလေးရဲ့စန္ဒတွေအားလုံးပြေဝစေရမယ် ကဲဒါဆိုလို့ရှိရင်လာမယ့်နှစ်မှာတစ်ဆက်လုံးကိုကျွန်တော်ချီကျွန်တော်လက်နဲ့ကျွန်တော်စီအားထက်တန်လို့တယောက်တည်းဥဆောင်ပြီးကျွန်တော်ကကြင်တယ် အိုးဖြေရစေမယ်ဖြေရစေမယ်စိတ်တိုင်းမကြတဲ့လူတွေရှိရင်မင်းသားလေးသဘောနဲ့မင်းသားလေးထောက်ပြနိုင်တယ်တခြားအဖွဲ့တွေကမင်းသားလေးသဘောကျတဲ့လူတွေရှိရင်လေပြောင်တခြားအဖွဲ့တွေတဲ့သဘောပိုပြီးမင်းသားလေးအနာပါခေါ်ထားပြီးမယ်ဒီဘယ်နဲ့လဲ တကယ်နော် အိုးတကယ်ပြောတာပေါ့တကယ်ပြောတာပေါ့တခြားဘာအခွင့်အရေးတွေလိုချင်သေးလဲဆက်ပြော တခြားခွင့်ရေးကတော့ဇက်ကူးဇာပြောင်းနဲ့ရောက်တဲ့ရက်တွေမှာသွားဖို့လာဖို့အတွက်ကျွန်တော်တက်ပေါ့လေဟိုတီးတန်ကားလေးတစ်စီးအမြဲတမ်းအစီအစဉ်လုပ်ထားစေ ရမယ်အခုတော်တော်စီးနေတဲ့လင်စာကားလေးယူထားလေဘယ်နဲ့လဲကဲလူလာဆက်ပြောပါဦး သူရကတော့စဘောကတော့9000အပြင်ဟိုအပြောက်က1000ပေးရဟိုနောက်ပြီးတော့ညာကြီးက400 အိုးပေးရမှာပေါ့ဒါအတွက်ဘာမှမပူနဲ့မင်းသားလေးစိတ်ချမ်းသာတယ်လို့ဖြစ်စီရမယ်ဟိုတခြားဇာစီယာတွေပြောတာကနားမယောင်သွားပါနဲ့နော်ကဲအမင်းချီစမ်းမအောင်ဆက်ပြီးတော့ လောလောဆယ်ကတော့ဒီ3ချက်နဲ့တင်မယ်လုံလောက်တော့ရှိနေပါပြီလားဟိုဒါပေမဲ့အနားကြီးမှာလိုအပ်တာလေးတွေရှိလာရင်တော့နောက်ထပ်အချက်2ချက်လောက်တောင်းဆိုကြရစီနော် ရပါတယ်မင်းသားလေးရဲ့ရပါတယ်မင်းသားလေးသဘောပါလို့ဆိုနေမှာပဲကဲအခုလောလောဆယ်3ကြီးဟာ3ဖို့အတွက်ငွေ1000လောက်ယူသွားပါအောင်လား ဆရာတော်ဟဲ့ဘာလဲမောင်မဒီမှာမင်းသားနဲ့အရေးတကြီးစကားပြောနေတာနင်မမြင်ဘူးလားဟင်ဘာကိစ္စလဲပြောမြန်ပြော ဆောင်းဝမှာနူးမကြီးတယောက်ကဆရာတော်နဲ့တွေ့ကျင်လို့တဲ့ ကွင်းငါလာတဲ့နေကန်ဖိုက်တွေဖြစ်နေချောင်းဝမှာကားရတာလည်းမကြပါလားဟဲ့ ကားမပါဘူးဆရာတော်ဝင်းခါလဲဟုတ်မဲ့ပုံတော့မပေါ်ပါဘူးဗျာဒီမျိုးသမီးကြီးကြည့်ရတာစုပ်စုပ်ပြပြနဲ့အတော်လေးနွမ်းမနေတဲ့ပုံပဲနောက်ပြီးတော့သူ့နဘေးမှာလဲကလေးငယ်2ယောက်ကပါလာသေးတယ်လေ ဟိုးရှုပ်ရှက်ဒါဆိုရင်ဟိုမင်းသားကြကြော်ကောင်ရဲ့မယားနဲ့သူ့သားပဲဖြစ်ရမယ်သွားငါမရှိဘူးလို့ပြောလိုက်
ဦးကျော်ကျော်ရဲ့ရာသူ့သားလေးဆိုတာဆွတ်ပြတ်နေတော်တော်ငါးနေတဲ့ပုံပဲဘာကိစ္စနဲ့များချတာပါလေအော်နေပါဦးခင်ဗျာနေပါဦးဟိုဦးကျော်ကောင်ရဲ့ဇနီးမယားဟိုရွမှန်ရင်အထဲကိုခေါ်လာခဲ့စမ်းပါဗျာဟိုကျွန်တော်သူနဲ့တွေ့ရင်လို့ပါအိုးညင်ညစ်ပပပေးပေးရဆုပ်ပြက်နဲ့မိသားစုကများဘာအကြောင်းနဲ့များတွေ့ကျင်တာတော့မင်းသားလေးရဲ့အော်ဟိုတစ်ချိန်လုံးကနိုင်ငံကျော်မင်းသားကြီးတက်လက်ရဲ့ဇနီးမယားဟာဒီကနေ့သူ့ယောက်ျားကြာဆုံးနေတဲ့အချိန်မှာဘယ်လိုနေရထိုင်ရစားရတောက်ရတယ်ဆိုတာကိုကျွန်တော်သိချင်လို့ပါကဲပါဗျာခုနောင်ကြီးပြောနေကြတယ်မလားခေါ်ခဲ့စမ်းပါဗျာခေါ်ခဲ့စမ်းပါဗျာဟုတ်ကဲ့ငါအတန်တန်ပြောထားဆိုထားတဲ့ကြကလာပြန်ပြီမိအေးရင်ညီတို့ဟာကလည်းလုံးလုံးအားကြီးတယ်အေးပေးလို့ကံလုံးမလက်စမတတ်နိုင်ဘူးကဲဆိုစမ်းပါအောင်အော်ဒီတစ်ခါလာတာနောက်ဆုံးအချိန်လာပြီးအကူကြီးတောင်းတဲ့သဘောပါဆရာတော်ရဲ့အခုကျမနဲ့အတူပါလာတဲ့သားလေးနှစ်ယောက်စလုံးဟာပညာရေးတွေကောင်းပါလေနဲ့ကျမကျောင်းဆက်မထားနိုင်လို့5-6တန်းနဲ့ကျောင်းကထုတ်ထားရတာနေ့ကြော်ရှိသွားပါပြီဆရာတော်ရဲ့အခုလောလောဆယ်သားငယ်လေးမှာကလည်းရင်ကျက်ပန်းနာယောဂဆွဲပြီးအဲ့ရထဲမှာလဲနေတဲ့ဘဝမို့စီဘဝကလေးများရမလားလို့အလုတ်ကလေးတစ်ခုလောက်လာလောက်တာပါဆရာတော်ရဲ့ကျမကိုလေခိုင်းနေတာခိုင်းပါဆရာတော်ခိုင်းနေတာခိုင်းပါကျမလောက်ပါမယ်အပူဓာတ်တွေအကုဆက်မခံနိုင်ပါဘူးကဲပါနောက်ကိုလည်းဘယ်တော့မှမလာနဲ့တော့ရော့ရင်းဒီစားဖို့ငွေအစိတ်ပြီးတော့ကျေးဇူးမမေ့ပါဘူးဆရာတော်ရဲ့စာဟမဲ့တောက်ရမဲ့ဒုက္ခရောက်နေတဲ့အချိန်မှာအခုလိုကူညီတာကိုလေကျမတက်တက်ဘယ်တော့မှမမေ့ပါဘူးကဲသားတို့ရေမေမေတို့ပြန်မယ်လေဒီကတော်တော်ကြီးကိုကြောလိုက်ကြနော်သားနော်အော်တော်ဟုတ်ပါရဲ့ဒီအေးရင်တို့မိသားစုလာရှောက်နေတာနဲ့မင်းသားလေးကိုတောင်းမှဂယုမဆိုင်နိုင်ဖြစ်သွားတယ်စိတ်မရှိနဲ့နော်မင်းသားလေးကိစ္စရှိရောဟဲ့မောင်မဆရာအော်နီနိုနဲ့နော်အလိုက်ကန်းစိုးမသိလိုက်တာမင်းသားလေးအတွက်အေးလေးပါလေးစီစဉ်ကြပါအောင်ဟဲ့ဟုတ်ဆရာဟိုနေပါစီတော်ရဲ့နေပါစီဟိုဒါနဲ့ခုနကကျွန်တော်ပေးမယ်ဆိုရင်ငွေ1000နဲ့ရလေငွေ1000ခဏလောက်ကျွန်တော်အရင်ပေးစမ်းပါတော့အိုးရပါတယ်မင်းသားလေးရေရပါတယ်ဒီမဖြစ်စလောက်ငွေလေးညာတကူးတကပြောနေရမယ်လူကြီးကြားနေတာပဲဒါတလို့ဘာသုံးညင်လို့လဲပြောစမ်းမအောင်အော်ကျွန်တော်မသုံးညင်ပါဘူးဗျာအဲ့ဒီငွေ1000ကိုဟောဒီကမိသားစု3ယောက်ရင်းနှီးစားဖို့ပေးလိုက်စမ်းပါတော့အိုးများလားကြီးလားကျွန်တော်တို့ကတော့မဖြစ်စလောက်ငွေကလေးပါတော်ရဲ့ဟာဥမာပါလားအတန်မပေးဘာမပေးနဲ့ဘာလဲလားရှုကအပြန်မန်းလေးကိုလှည့်ဝင်လာကြလားဟိုဒါနဲ့တငယ်ရင်းတွေရောမပါဘူးတယောက်ထဲလာတာဩတငယ်ရင်းတွေကပြန်သွားကြမယ်ထင်ပါလေဟုတ်လားမသိဘူးဟာကွာဒီတစ်ခေါက်ဘလို့ကြီးပါလေကွာနှခမ်းကြီးကလည်းစူးထားလိုက်တယ်ကြည်စားဘာလဲဟိုတူတူကိုစိတ်ကောက်နေတယ်ထင်ပါရဲ့ဟုတ်လားကဲပြောစမ်းပါအောင်ကွာလားရှုကဘယ်နေ့ပြောင်းတာလဲလို့ဘယ်နေ့မှပြန်မရောက်ဘူးလိုက်လဲလိုက်မသွားဘူးတခါဖြစ်နေလိုက်တယ်ဒီကခေါ်တာတော့မလိုက်ဖ ೇನೆ ရန်ကုန်ကိုပြန်သွားတယ်သူမပါတော့ဒီကလည်းဘယ်မှာလိုက်မလဲလို့အခုအတော်လေးနဲ့လမ်းကြုံလို့အိမ်ကနေလာခဲ့တာဒီလိုလားဟိုဒါဆိုရင်ဒီညပွဲချင်မယ်ပေါ့ကြည့်ပါဦးဟောကြည့်မဟုတ်ကမှလွဲရောဒါဆိုရင်တို့ကိုစိတ်ကောက်ကြတယ်ဖြစ်ရဟုတ်တယ်ပေါ့နော်ဟုတ်တယ်စိတ်ကောက်နေတာကဲဒီအမေကမှန်မှန်ဖြေစမ်းပါအောင်ကဲမေးလားရန်ကုန်ကအစ်စ်နဲ့ရှောက်လေခဲ့ရတာတော်တော်မှပြောခဲ့ရလားဟုတ်ကွာအလုပ်ကိစ္စကလို့ပြောနေမှာခက်တော့တာပဲကွာဘာခေရမှာလဲလို့ဒီကသူ့ကိုတစ်သက်လုံးမခေါ်တော့ဘူးလို့ဆုံးဖြတ်ထားတာသိလားတနာလို့လိုက်လာတူတူကိုဥမာကတနာတယ်ဟုတ်လားဟုတ်တယ်တနာလို့တူတူနာမည်ကြသွားမှဆိုလို့အချိန်မီသတိပေးရအောင်လိုက်လာတာကဲဖြစ်ကြောင်းရဲ့ကုံစင်လေးတွေများလေပြောစမ်းပါအောင်မဥမာရဲ့ဒီလောက်နိုင်ငံကြော်ပြီးလူချိန်များနေတဲ့ဥစ္စာဘာဖြစ်လို့နာမည်ကြသွားမှာလဲအဲ့ဒါပြောတာပေါ့ကိုဟာကိုကနေရင်ကပတ်ဝန်းကျင်သတင်းလေးများလဲစုံစမ်းလေ့လာကြည့်စမ်းပါအောင်ရှင်ဘာဖြစ်အခုမန္တလေးမှာထင်ကျော်စန်းဆိုတဲ့မင်းသားလေးတက်လဲပေါ်နေတာကြားပြီဗလားအဲ့ဘာဖြစ်လဲမန္တလေးမှာမင်းသားတွေကပေါ်မှပေါ်ဒီတယောက်ထပ်ပေါ်လာတာဗာအဆန်းလားဟုတ်ပါလေမင်းသားတက်လဲတိုးလာတာမဆန်းမိမေ
ပြိတ္တရဲ့ဝေဖန်တဲ့နေရာသိပ်ပြီးစမ်းကျင်နေတဲ့တူဗလာကတဲ့မင်းသားလေးထင်ကျော်ဆန်းကယုံဝဲကနေတဲ့ရန်ကုန်ကတိုးတိုးတဲ့ဆယ်ပြန်သားတဲ့အမှုပညာချင်းဘာမှမဆိုင်ဘူးတဲ့ ဘာပြောလဲဥမာတို့တဲ့ဆယ်ပြန်တာဟုတ်လားနေစမ်းပါဦးဘာတွေများတာနေတာလဲကွာ အဲ့ဒါတော့အုံမလည်းမကြည့်ဘူးလို့မသိသေးဘူးလေအခုနာမည်သိကြီးနေတဲ့ထင်ကျော်ဆန်းဇက်အဖွဲ့ကိုဦးစီးတဲ့သူကတော့တစ်ချိန်ကနာမည်ကျော်လူကြိုက်များခဲ့တဲ့မင်းသားကြီးနေပြည်တော်ကျော်ကောင်းတဲ့ ဘာနေပြည်တော်ကျော်ကောင်းဟုတ်လားဥမာပွဲကြည့်ပြတဲ့ကတော့တော်တော်များတာပဲဥမာနော်အခမ်းအနားကတော့ကိုရိုးဆက်ကိုခြေပြားတော့မပြီးပါဘူးကွာ စောင့်ပြီးအကဲခတ်ကြည့်ရသေးတာပေါ့တူတူတရှင်တို့အောင်မြင်လာတဲ့မင်းသားလေးဆိုတော့သူတော်တဲ့အချက်တွေရှိလို့နေမှာပေါ့ဘာလဲနိုင်ငံကျော်မင်းသားတယောက်ကပြိတ္တထဲမှာရောပြီးဘလာဆက်ကလေးကိုကြည့်ရတာအောက်ကြတယ်ထင်လို့လားအမှုပညာတဲ့ချင်းအောက်ကြတယ်ဆိုတော့မထင်မိပါဘူးဥမာကြီးဒါပေမဲ့ပြိတ္တတော်တော်များများကကိုယ့်တဲ့အပြန်တရားတားရဲဆိုတော့မခံနိုင်လို့ပါမှန်တာပြောရရင်ကိုရုပ်ဖြစ်ပြီးတော့ပြိတ္တတယောက်နေနဲ့ပွဲကြည့်နေကြတာဒီချင်းပထမဆုံးချိန်ပဲကဲပါကွာဒုက္ခခံကြုံအောင်တော့အသေးစိတ်လေ့လာကြအောင်နော် ရွှေပွဲလာအပိတ်တော့ပေါင်းလို့ရှင်ကျမတို့ရဲ့အောင်မင်္ဂလာဇတ်သဘင်အဖွဲ့ဖျော်ဖြေကားမှာအဖွဲ့သူအဖွဲ့သားများရဲ့ပိတ်သနိုးချစ်သူဆိုတဲ့အော်ရာကိုတင်ဆက်ကပြပြီးတဲ့နောက်ယခုအချိန်မှစ၍ယနေ့နာမည်ကျော်မင်းသားလေးရွှေမန်းထင်ကျော်ဆန်းကသူ့ရဲ့ဆရာဒရိုက်တာဖြစ်တဲ့နေပြည်တော်ကျော်ကောင်ရေးသားညွှန်ပြတဲ့အတိုင်းအောင်လန်ထူစစ်သူကြီးဝတ်ဆိုတဲ့ပြဿနာကဏ္ဍမှာဘယ်လိုကြိုးစားကပြအသုံးတော်ခံမယ်ဆိုတာကိုဆက်လက်ရှုစားအားပေးတော်မူကြပါရှင်။အော်ဓာတ်မှတ်ရလွယ်တဲ့မင်းနာမည်နဲ့မင်းရဲ့ဟန်တွေကယာမဆိုတဲ့ငါနှလုံးသားနေပဲမှာတဲလေတာစားနေပါလားကွာဟင်မစင်မချင်းပြုတ်မနဲ့နောင်စင်မင်းလိုလူတွေတူစရာများမီးလန်းကြီးပွားနေရလားဓာတ်စားရဲ့ဟမ်ဟုတ်တာဒီကံကိုဒီနေရာမှာရပ်ထားလိုက်ကြလားကျွန်တော်ဘာများမှားလို့ပါလဲဆရာငါကရက်ဆိုရင်မင်းကအကြောင်းပြန်ထပ်မနေနဲ့ဝေးလူခုမင်းအခြေပြုတ်ပြီးလှုပ်ရှားနေရတဲ့ဇက်ကောင်ရှိနေမင်းရဲ့လူမိုက်ဟန်ပန်ကတဘာဝကိုလုံးဝဖိစံနေတယ်ဆိုတာကိုမင်းကပြန်စဉ်းစားမင်းသားဆိုတာမင်းသားဟန်တော့ရှိမှာပေါ့ကွာနေစမ်းပါမင်းဇက်တပင်လောကထဲမှာလူချမ်းလက်ထောက်ကွာနဲ့နောက်ကလိုက်လာတာဘယ်နည်းရှိခင်ဟောက်ပြောစမ်းစရင်ဒီပါရှိသွားပါပြီဟိုဒီနေ့အထိလုံးဝမောင်နေမအောင်ဆရာဒီနေ့အထိဆိုတဲ့စကားကိုမင်းလုံးဝမသုံးစေချင်ဘူးမနေ့တုန်းကအချိန်အထိလို့ပြောချင်ပြောအဲ့ဒါဟုတ်ကုန်များမင်းစဉ်းစားမင်းသားရဲ့လူချမ်းရဲ့လူရွှင်တော်ရဲ့လို့ဇက်တပင်ထဲမှာဘယ်လိုပဲကဏ္ဍတွေဖွဲ့ထားအယောင်တင်ပေးတဲ့ဆရာကောင်းရင်အောင်မြင်ရင်းနဲ့ကဘာလမ်းကြောင်းအပေါ်မှာအားလုံးရက်တည်သွားနေကြတဲ့လူလေးကြီးပဲအေးဒါပေမဲ့တခုတော့ရှိတယ်ပေါ့ဆရာချင်းတူပေမဲ့စေရနာချင်းတော့ကွာကောင်းကွာကြလို့ဒီနေ့မင်းရဲ့ကုသိုလ်ကံဟာမနေ့ကကုသိုလ်ကံနဲ့အများကြီးအားကောင်းလာပြီဆိုတာကိုမင်းမြဲမြဲမှတ်ထားငါဆိုတဲ့ကောင်ဟာအနုပညာဝါသနာရှင်လေးတွေရဲ့အတွက်မဟာအာဇီကြီးတစ်ခွက်မျက်နှာငယ်အနေခံဘဝနဲ့အလံမထူနိုင်သေးတဲ့မင်းတို့လိုစံတဝါဝါရောင်းလဲလဲသမားတွေအတွက်ဆိုရင်တော့အယောင်တင်စီပြီးတော့ငါကအမောင်းတစ်ခွန်းစီကဆွဲထုတ်ကဲတင်နေတဲ့အချိန်မှာဝါရမစိုက်ပြီးကြိုးစားကြစမ်းကဲမင်းကငါတစ်ခုမင်းမယ်အခုတိုက်နေတဲ့အော်ဗရာနာမည်ကဘာလဲသတ္တယာမလက္ခဏာနဲ့မဲတိတာပါဆရာမင်းပါဝင်ရမယ်ဇက်ကောင်နေရတာယာမမင်းသားပါအဲ့ဒါမင်းကငါအရှင်းမြင့်ပေးထားတာပေါ့ကွာအဲ့ဒါကိုမင်းသဘောပေါက်ဖို့လိုတယ်ဇက်ကောင်ရဲ့ဇံကိုဝင်စားတတ်ဖို့အရေးကြီးတယ်ငါဟာတစ်သက်လုံးလူချမ်းဘဝနဲ့ကလာတာပါလားဆိုတဲ့ညင်ကိုဖျောက်ဖျက်ပစ်လိုက်ပြီးတော့ဇယိုက်ပေါ်မှာတူအောင်ကြိုးစားအနုပညာသမားဆိုတာတူအောင်တုတ်တတ်ဖို့အရေးကြီးဆုံးပဲဝေလူအခုတော့မင်းဥစ္စာကမင်းသားနေရာပေးထားပြန်တော့လေနောက်ပိုင်းရိုက်ကောင်လေကမပြောက်ဘာတစ်ခုမှထိတိတော့ကြိုးစားခြင်းစိတ်မရှိအောင်မြင်ပါလိမ့်မယ်ကွာမင်းဘဝဇက်ယုံနောက်ကစပူးဆောင်မှာထင်းစားနဲ့ရောပြီးမီးပုံအလျှော့မခံရရင်ကံကောင်းမှကဲတစ်ကပြန်စမယ်အားလုံးကိုစာကိုတတိထားပြီးတော့တဘာဝကြက်ရတရုပ်ဆောင်ကြဗန်တီအဆောင်တဲ့နောက်စကားအစကိုလွဲမခံနိုင်ဘူးနော်ဆရာကိုကြောပါဘာလဲဥအောင်ပါခဏနေသားမအောင်ခမရပြက်လုံးထိုးအောင်မယ်အလှည့်မရောက်သေးဘူးဟုတ်ကဲ့ကျွန်တော်ကြက်စာမင်းမလို့မဟုတ်ပါဘူးဆရာရေယုံနောက်မှာနေကန်ရက်တွေဆရာနဲ့တွေ့ကျင်လို့တဲ့ဩဟုတ်ပြီကျွန်တော်လာခဲ့မယ်လို့ပြောလိုက်ပါဒါပေမဲ့အဖွဲ့သားအားလုံးကြက်စာလေးတွေမျှပေးလိုက်အောင်
တွေ့မှတွေ့ပါမလားလို့မင်းသားရဲ့တခြားပွဲငါးတွေတဲ့ဥအောင်လို့ပြေးချလာခဲ့ရတာဟိုဒီလိုရဲ့မျိုးမင်းသားရန်ကုန်မှာရှိလိမ့်မယ်တောင်းမထင်မိဘူးဗျာ ဟုတ်ပါမင်းသားရဲ့သတင်းစာတွေကနေပြီးမင်းသားဥဆောင်တဲ့အဖွဲ့စည်းပြီးကြောင်းဆိုတဲ့ကြော်ညာတွေ့ချင်းလင်မယားနှစ်ယောက်ကမန်ကနာအစည်းအဝေးမရှိဘဲနဲ့ထလာခဲ့ကြတာ ဟုတ်ပါတယ်ဟုတ်ပါတယ် ဒါနဲ့ကျမတို့အရင်နေခံထိုက်တွေဘလူတွေလာသွားပြီလေဟင် ညီမကျုံးကိုဘက်က၄၅ဦးနဲ့ပြည်လန်းတစ်လျှောက်က9 10ဦးလောက်ကိုလာသွားပြီးပါပြီကြော်ညာကတရက်ထဲဆိုတော့တချို့လည်းအမှတ်တမဲ့နဲ့မသိကြသေးဘူးထင်ပါရဲ့ဗျာပြီးတော့ဟဲ့နှစ်ဆိုရင်ဒီချိန်ထိကျွန်တော်ဇက်ကဇာကောင်းမှမဖြုတ်သေးတာ ဟုတ်တယ်နော်မင်းသားဇာကောင်းထုတ်တာဒီနေ့သိစွမ်းလာလေဗျာ ဟင်းလေတခြားကချောက်ကချစ်ဇက်တွေတောင်မှပဲကနေတုံးပဲရှိသေးတာ ဟုတ်တယ် မင်းသားကပရိသတ်အပြည့်အဝအားပေးမှုရှိပါရဲ့နဲ့ဘာဖြစ်လို့စောစောစီစီဇာကောင်းဖြုတ်ပြရတာလဲဟင် ဝင်းရဲကိုလမ်းဘေးကအပျော်တမ်းအမှုပညာဖြုတ်ပြီးအဆင့်လောက်နဲ့ယုံသွင်းပြီးမစားခြင်းတော့လို့ခတ်စောစောလေးဖြုတ်ပြလိုက်တာပဲဥပါဟုတ်မနေ့ကကျုပ်ပွဲထဲမှာအမှုပညာအရေးချုံလူကလိန်တွေက3-4ယောက်ဇာယောင်းမက2ချောင်းသူတော်ကောင်းရောက်ဆောင်းနေတဲ့ခွက်ပုံစံငမားကြီးတွေက9ဦးရောက်လေရရမှာဖျားဖူးတဲ့အယောင်ပြပြီး၄ဦးလဲတူးနေတဲ့ကောင်က6ယောက်ဒီတော့အဖွဲကကျုပ်ဘလောက်ပဲဦးစီးလေးနဲ့မှုတစ်ဆက်ကလေးမှမရှိပဲအပျော်တမ်းနယ်လက်ဖွဲ့ကြီးလိုဖြစ်နေလို့လူသစ်တွေပြန်လဲပြစ်တဲ့သဘောဆိုပါတော့ဗျာ မင်းသားရဲ့စီးစနစ်ကတော့ကြာပါပြီရဲ့ဗျာဒါကြောင့်လဲသပင်လောကမှာရေရှိတာစားနေတာထင်ပါရဲ့အထာနဲ့အလူစကားလေးပြောလိုက်ကြအောင်မင်းသားရဲ့နော် ဟုတ်ကဲ့ပြောပါဦးပါကြီး ကျွန်တော်မင်းသားရဲ့အဖွဲ့ကိုထက်ပမာပြည်မှာရှိတဲ့တကူကြီးဖျားပွဲတော်တွေမှာတူရီကန်ထရိုက်ဆွဲရှင်လို့ပါ ဟုတ်ပါတယ်မင်းသားရဲ့မင်းသားပြောတဲ့ဈေးအတိုင်းပဲဖြစ်ရပါစေ ဟာဒါဆိုရင်တော့သိခံကြဗျာ ဗျာ ရဝဲကနေပြီးတကူးတကလာခဲ့ကြတဲ့ဥဝါကြီးတို့ဇနီးမောင်နှံကိုလည်းအားနာပါ ဟုတ်ဘာဖြစ်လို့လဲမင်းသား ကျွန်တော်ဟာဇက်အလုပ်ကိုစီးပွားရေးလုပ်ငန်းတရားအနေနဲ့လုပ်တယ်ဆိုပေမဲ့စီးပွားဖြစ်တော့မလုပ်ချင်ဘူးတပွဲစိုးကြီးကိုလည်းရောက်မသွားစေချင်ဘူးတုံးနဲ့တယောက်မျှမျှတတ်တာဆိုသလိုဥဝါကြီးတို့လိုတခြားလုပ်ဖို့ကိုင်းဘက်ကန်ထွက်တွေလည်းအလုပ်ဖြစ်စေချင်တယ် ဟိုသူတို့ကအခုအချိန်ထိတောင်မှစာရေးပြီးတော့အကြောင်းမကြားသေးတဲ့ဟာ ဟုတ်တယ် မြစ်တာတွေခွဲဝေပြီးစေတနာတွေပိုးမနေစမ်းပါနဲ့မင်းသားရဲ့အဲ့တော့ပွဲကွင်တွေအားလုံးအတွက်စီယံငွေတစ်ဝက်တိတိကျကျခြေသွားတဲ့အပြင်ကိုမင်းသားရဲ့ဇနီးအတွက်ရွှေပရက်တကုံးမြစ်တာလက်ဆောင်ပေးသွားပါအောင်မယ်ဘယ်နဲ့လဲမင်းသား ကျွန်တော်ဟာငွေမင်းသားရွှေမင်းသားတယောက်မဟုတ်ဘူးတော်ငွေချင်းအမှုပညာကိုအရာရာတဲ့မင်းလို့ဂုံဒနာပတ်ဝန်းကျင်ကိုကြောပေးထားတဲ့အမှုပညာသဘောရေးရသမားတယောက်ဒီတော့အနည်းနဲ့လှလှကအချင်းချင်းဆက်ဆံလာခဲ့တဲ့အကျိုးတို့စီးပွားဘက်တွေပေါ်မှာသစ္စာမဖောက်ချင်ဘူးဗျ စဉ်းစားပြီးပါဦးလားမင်းသားရဲ့ ကဲဒါဆိုရင်တပြည်လုံးမှာရှိတဲ့ယုံတွေအားလုံးကိုခမည်းတော်လက်မယားနှစ်ယောက်တည်းအပိုင်စာချုပ်ပြီးအပြတ်ကန်ထွက်ဆွဲမလား ယုံတိုင်းပြည်ပွဲတိုင်းရှံပြီးအောင်ပွဲတန်ပြီးစီစီညမ်းနေတဲ့မင်းသားတို့လိုအဖွဲ့မျိုးကိုသိဆွဲနေတာပေါ့ဗျာဘလို့ပုံစံမျိုးနဲ့အဆင်ပြေနိုင်မယ်ဆိုတာသာပြောပါ ဒါဆိုရင်ကိုယ်တိုင်ဇက်ဆရာလုပ်ပြီးရှိတဲ့ငွေသာထုတ်ပြကျုပ်ကအစညာချင်းနဲ့အလုပ်လုပ်ပြီးစီမံအုပ်ချုပ်ပေးမယ်ဘယ်နဲ့ အမလေးကောင်းလိုက်တဲ့အစီအစဉ်တော့ကောင်းလိုက်တဲ့အစီအစဉ်ကျမတော့သဘောတူတယ်ရှင်ကဲကိုဝအနေနဲ့က ။အိုးနေစမ်းပါဦးမိမရဲ့ဝင်းတော်လုံးလို့ဘယ်ကစပြောမှန်းတော့မသိတော့ဘူးဟဲ့ ယောဥဝါကြီးလာစမ်းပါဦးဗျ အမေရှိပါမင်းလား နောက်ပိုင်းဇက်တို့အပြင်ဆင်ကိစ္စနဲ့ပတ်သက်ပြီးဆွေးနွေးစရာရှိတယ်ဒါက ပလင်လေးမင်းသားရဲ့ ပလင် ဟုတ်ကဲ့ အော်ဖြစ်မှာဖြစ်ရပါလေဗျာ ဗျာ ကျုပ်ကငချင်းရောင်းတဲ့ခုံမှန်လို့ကြည့်နေတာဟမ်ငွေကုန်ကြေးကြတက်တာရင်ပြီးရောဆိုပြီးဖြစ်ကြတာစမလို့ချင်စမ်းမလဲဗျာဟုတ်မိုးပြန်အောင်မခမ်းနားချင်နေပါငွေတပြားနဲ့ယုံနဲ့ပေးဝင်ပြီးအေးရေးအပြက်ခံနေတဲ့ကျေးဇူးရှင်ပေးတတ်ကိုတော့လေးလေးစားစားနဲ့သာသနာလေးခင်းကြီးပြတ်တာအောင်ပါ ဒီလိုပါမင်းသားရဲ့ကျွန်တော်ကနောက်ပိုင်းကိစ္စအတွက်ဆိုပြီးတော့ပို့တန်တန်စီစဉ်လိုက်တဲ့ကိစ္စပါနောက်ပိုင်းကသိအရေးမကြီးဘူးမဟုတ်လား ဘာဗျဘာပြောတယ်နောက်ပိုင်းကအရေးမကြီးဘူးပေါ့တန်တန်လို့ရတယ်လို့ခင်ဗျားကိုဘယ်သပင်ပညာရှင်ကြီးတွေကများလက်ချရိုက်ပေးလိုက်ပြောစမ်းပါ မဟုတ်ပါဘူးမင်းသားရဲ့လက်ရှိမင်းသားရဲ့ပြိသက်တွေကမင်းသားပြက်ဆက်ကရာရဲ့နှစ်ပါးသွားကရာရဲ့ကြည့်ပြီးရင်ပြန်ကြတာပဲမဟုတ်လားမင်းသားရဲ့နောက်ပိုင်းကျတော့ယုံထဲမှာလူကလည်းအပြည့်မရှိရှိကြတဲ့သူတွေကြတော့လည်းသက်ကြီးရွယ်အိုတွေဆိုတော့ မှတ်ထားအဲ့ဒီအဖိုးအဖွားတက်ကြီးရွယ်အိုတွေကိုပို့ပြီးလေးစားရတယ်ဗျ
တပင်ပညာနဲ့လင်းနေမှုဆိုတာအဲ့ဒီနောက်ပိုင်းမှာစုနေတာပဲဥပကြီးအင်မတန်ခက်ခဲတယ်နဲ့နဲတယ်အေးမင်းသားတယောက်ရဲ့တပင်ပညာရှိမရှိဘူးနောက်ပိုင်းစောင့်ကြည့်ရင်အတိသားကြီးပဲဒီတော့ကျွန်တော်ပြောချင်တာကကျွန်တော်နာမည်နဲ့တွားမယ်အမှုပညာခရီးစဉ်မှာထောင်မြင်ရာစွန့်တတ်ကြစမ်းပါပေးတက်ကိုလေးစားတတ်ကြစမ်းပါကဲငွေ9000အခုထုတ်ပြီနောက်ပိုင်းကိရိယာပြင်ဆင်ရေးအတွက်ကျုပ်ဘက်ကတာဝန်ယူလိုက်တော့မင်းသားကိုကျော်ကောင်နဲ့ဆက်သွယ်မိတာကျမတို့လင်မရတော့ငွေအိုးကြီးကိုဖင်ခုထိုင်မိတာနဲ့အတူတူပဲကိုကိုဝါရဲ့ အိုးတူတူတက်တာပြောစမ်းပါခင်ခင်ဘေးလူတွေကြားကုန်ပါအောင်မယ်ပြည်သားပြည်စီမမြင်စီနဲ့ဒီပုံစံအတိုင်းကမင်းသားကိုခုတိုးလို့ပြီးစီးပွားဆက်ရှာလိုက်ရရင်လေတစ်နှစ်အမြောက်ငွေက3-4သိန်းဆိုတာအပါကလေးပေါ့ကွာဒါလေမင်းသားတို့ဇနီးမောင်နှံနဲ့မတွေ့ပါလားဖေးများသွားနေကြပါလေဩစောစောလေးရပဲသူတို့အပြင်ကိုထွက်သွားတာတွေ့လိုက်တယ်ကိုကိုဝါရဲ့ဖေးကိုသွားကြသလားမပြောတတ်ပါဘူးအော်အေးသူတို့စိတ်ချမ်းသာပါသည်ဟိစိတ်ချမ်းသာပါသည်ကွာနော်ဒါပေါ့အေးအဒါမှတို့ရဲ့ရွှေလန်းငွေလန်းဖောက်မဲ့ခကြီးကလည်းတွင်ကျင်မှာဟုတ်တယ်ဟောဒါနဲ့မင်းသားရဲ့ဇနီးကိုအသုံးဝင်များရောကြိုတင်ပြီးတော့ထုတ်ပေးထားရဲ့လားမလီသူကမလိုသေးဘူးပြောလို့ဒါတော့မှခင်ခင်ကမနေ့ကပဲငွေ1000ကိုစုပေးထားခဲ့ရတယ်လေအေးငါမိမတော်တယ်ဒီလိုလက်နေမှာပေါ့ပေးလူသလောက်ကထုတ်ပေးတို့ရဲ့စရံငွေတွေကသူတို့အပေါ်မြုပ်နေမှမလှုပ်နိုင်ကြမှာစိတ်ချဟေးဘာလို့လဲကွာလေတင်းကချောင်းဆိုးနေတာဟမ်ရိုက်နှက်ကြီးလားကွာဟဲ့ကျွန်တော်ပါဇက်ဆရာရဲ့ကားဆွဲမောင်စိန်ပါဇက်ဆရာဘာကိစ္စလဲပြောခုတော့ကျွန်တော်ပန်းနာရင်ကြောက်ချနေလို့နေ့စဉ်ချေးထူးနေရပါတယ်ဇက်ဆရာရဲ့ကျွန်တော်ရတဲ့ညကြီးလေးတွေကချေးထူးတာနဲ့တင်ကုန်နေတာမို့ကျွန်တော်မိမနဲ့ကလေးငယ်လေးသုံးဖို့အတွက်ကြိုတင်ငွေ50လောက်ထုတ်ပြီးနေလို့ပါခင်ဗျာအမေလာကြီးသေးကြိုတင်ငွေ50နေမို့လို့ပြောထွက်ရဲတယ်မောင်စိန်ရဲ့နင်တို့လိုဒုက္ခတွေကိုတန်းစီပြီးစိတ်ရင်ကောက်ပြီးထောက်ပံ့နေရလေမွဲရကြီးသေးပေးနိုင်ဘူးဟဲ့ပေးနိုင်ဘူးဟဲ့ကမပေးနိုင်ဘူးလို့ပြောနေတယ်မလားဟမ်ဘာရက်ကြည့်နေတာသွားလေဟုတ်ကဲ့ကောင်းတယ်ခင်ဗျာသူ့ကိုငွေ900ထုတ်ပေးလိုက်ပါဦးဝါကြီးမင်းလားကားဆွဲမောင်စိန်လိုပဲရေတောက်ပြီးသမင်းစားနေတဲ့မင်းသားပါဦးဝါကြီးမြင်ရင်ဖယားတီမြင်ကြီးနေစိတ်မြင်နေလှန်စိုက်တဲ့ဝါရနဲ့လူချင်းကဏ္ဍတွေခွဲခြားထားတော့မကောင်းဘူးထင်တယ်အသေးချာအလေးနဲ့ထားပြီးစဉ်းစားရင်မင်းသားဆိုတဲ့ကျွန်တော်နဲ့ကားဆွဲတဲ့မောင်စိန်ဟာခမည်းထူထောင်ထားတဲ့ဇတ်တပင်ထဲမှာလုပ်ငန်းတွေအတူဝင်နေကြတဲ့အလုပ်သမားချင်းအတူတူပါနောက်ဒီလိုကိစ္စမျိုးမကြားချင်မမြင်ချင်ဘူးဗျာခမည်းတော်ဇနီးမောင်နှံစားဝင်အိပ်ပျော်သလိုထိတ်ပေါ်ကနေအောက်ခြေအထိစေတနာပြည့်ပြည့်ဝဝပျော်ပျော်ရွှင်ရွှင်နဲ့ကြိုးစားလုပ်ကဲပေးစေခြင်းငွေကြေးကိုမမျှော်မြင်မဲ့ငါရဗီဇကိုဖျောက်ပြီးဒါနသီလမြောက်ကြစမ်းပါပေးမောင်စိန်အတွက်ငွေ900တို့လင်မယား2ယောက်ရဲ့ဇယိုက်နဲ့မင်းသားရဲ့အကြိုက်ကတော့ရေလိုက်ငါလိုက်ပြီးလွဲကုန်ပြီးခြင်းနဲ့ခင်ခင်အေးတို့ကလည်းတပူတဲသမားမင်းသားကလည်းသူ့ဝိုင်းတော်သားတွေနဲ့ပတ်သက်လာရင်စစ်စစ်တီမခံတတ်တဲ့သူဆိုတော့ဟာနောက်နှစ်အတွက်တို့အုပ်ချုပ်ခွင့်မှာရပါအောင်မလားမသိပါဘူးကွာဒီစမ်းမကိုကိုရဲ့ခင်ခင်မင်းမညံ3စင်းမအောင်မယ်လောလောဆယ်အခြေအနေစောင့်ကြည့်ပါအောင်လေဦးဝါကြီးပြောဦးဝါကြီးလာစမ်းမအောင်ဗျဟောပြောရင်ဆိုရင်မင်းသားခေါ်နေပြန်ပြီဘာအရေးကြောင်များရှိတယ်မပြောတော့ဘူးသွားလိုက်စမ်းမအောင်ကိုကိုရေသွားလိုက်စမ်းမအောင်လာစမ်းမအောင်ဗျကျုပ်ကတော့ခမည်းတော်ဇနီးမောင်နှံ2ယောက်တယုံတက်တယုံအကျိုးစီးပွားတွေပုံမဖြစ်ထွန်းပါစေတော့ဆိုပြီးထားလိုက်ရတဲ့စေရနာကြိုးစားလိုက်ရတဲ့အမှုပြင်ဘယ်နဲ့ပြန်ငွေကြီးပမာဏကလည်းတောက်လေးရနေတဲ့ကြားကကျွန်းကိုက်မိကိုက်ကျွန်းမိသဘောမျိုးလေးတော့ထားအောင်မှပေါ့ဗျာကျွန်တော်ဘက်ကဘာဝတ္တရားတွေများချို့ယွင်းနေလို့လဲမင်းသားရဲ့ဟာစိန်သွင်းရင်အချိန်လေးတော့ပေးအောင်မှပေါ့ဗျာ
ဘယ်နဲ့အခုတော့ခမည်းတော်ဥစ္စာကစီဝါရေးကိုငွေချင်းလမ်းခင်းပြီးဖြတ်လန်းရည်ကျော်လုပ်နေတာတော့တရားလုံးပြီးချင်းနေရော့ဟောဒီမှာအဖွဲသားတွေအတွက်ချက်ကျွေးတဲ့ဟင်းကိုကြည်စမ်းပါဗျာမပြာနဲ့လေမတထားတဲ့ခမည်းမြစ်တာရဲ့အရေးရောင်တွေကဟောဒီဘူးသီးရေုံပြုတ်မှာလာပြီးသက်သေခံနေတဲ့ခမည်းမြစ်နေတော်ပြီဦးဟာတော်ပြီမသေးသမင်းမသေးဟင်းလောင်နေတော့အနုပညာသမားတွေကိုဆက်ပြီးညှင်းမနေနဲ့ကျုပ်ကိုနင်းပြီးမြှောက်စားထားတဲ့ကျုပ်ဟာအဖွဲသားတွေအပေါ်မှာမထောက်မထားမညာတာတတ်တဲ့အရေးကြုံအနုပညာသမားအတ္တတရားအားကြီးတဲ့သူမဟုတ်ဘူးဆိုတာခမည်းမြင်မှတ်ထားပါရပါဒီနေ့ကစပြီးကျုပ်အဖွဲသားတွေကိုကျုပ်ငွေနဲ့ကျုပ်ချက်ကျွေးလိုက်ပါကဲဒါပါပဲသွားနိုင်ပါလာမဲ့နှစ်အတွက်ပွဲပင်တည့်ရကလေးမှရဖို့မစင်းစားပါနဲ့ဦးဟာကြီးမရှိတာလေးတွေကိုစုဆောင်းပြီးစိတ်ချမ်းချမ်းသာသာမိသားစုတပည့်အနေနဲ့ပဲဖွဲ့စည်းတည်ထောင်လိုက်တော့စဉ်းစားပါဦးမင်းသားရေဟာစဉ်းစားရမယ်ဟုတ်လားဟုတ်ကဲ့သဘောကျကိုကောင်းလိုက်တာဗျာသဘောကျကိုကောင်းလိုက်တယ်ချင်းချမ်းနဲ့ရေးတဲ့နှွေးလဲမှာပြိုးကျဲမိုးထဲမှာသမင်းကြောက်လှမ်းမိရင်တော့မှကျုပ်လို့ရတဲ့ကိုမှန်တယ်လို့ကြံပန်ပြီးကောက်ချက်ချလို့ရကောင်းရပါလိမ့်မယ်ဦးဝါကြီးကျုပ်နောက်ဆုံးပြောမယ်ခမည်းနဲ့လက်တွဲမိတာဟာကျုပ်ရဲ့မဟာအမှားဒီတော့တစ်ခါပဲစားလို့ရမယ်ဦးဝါကြီးခမည်းလိုလူကိုနှစ်ခါကျွေးရင်ကျုပ်တို့ခွေးတွေလုံးလုံးဖြစ်ကုန်လိမ့်မယ်ဒီတော့ sorry ပဲမြန်မာလိုပီပီတတထပ်ပြောမယ်ဝင်းနေပါတယ်ကဲကြံပြီးတော့မိမကြီးကြံပြီးတော့ဟာမစားရတဲ့အမဲကိုသေရောဖုတ်ပေါ်လူပြီးထူးမချာနာဇလန်းသာခင်းပေးလိုက်ပြီးတော့ဟေ့နောက်နှစ်အတွက်ကတော့တို့ညှို့လင့်ချက်ဝေးပြီ။အိုးကိုကအတန်းဟင်ငွေခင်းနဲ့တခင်းနဲ့ရှိတယ်။ဒီလိုကြိုသိထားလို့ကတော့ရေပြင်ကိုရေထင်ပြီးတင်းလှလှကြီးနောင်ကြည့်အောင်ကူခတ်သွားစေရမယ်။ဒါနဲ့မြေစားလောင်ကိုကလက်ဖန်ကြရင်သူမိမမအေးရင်တယောက်ရန်ကုန်ပြန်တော့မလို့ဆိုဟုတ်တယ်ခင်ဟုတ်တယ်မွေးကန်ဒီဖွားကန်ဒီမှာဇက်ကူးဇက်ပြောင်းခီးသွားရတာပင်ပန်းလုံးလို့ဆိုပြီးရန်ကုန်ကသူ့ရခမများထံပြန်ထားမလို့ဆိုပဲသွားပြီးလို့လေအဲ့ဒီအတွက်ပေါ့ကိုကရဲ့အိမ်အောင်တစ်ခုမှာမိန်းမဆိုတာအခရပဲလေအနုပညာပဲဖြစ်ဖြစ်တခြားဘယ်နယ်ပယ်တွေကပဲဖြစ်ဖြစ်လင်းယောက်ျားအပေါ်မှာမိန်းမတယောက်ရဲ့အကိုထိန်ကင်းမဲ့သွားတာနဲ့အပဆိုတာဂျားဝင်တာတည်းပဲမဟုတ်လားအနုပညာသမားတွေဆိုတာပိုးတောင်ဆိုးသေးတယ်နာမည်ကျော်လာရင်မိန်းကလေးတွေကလည်းဝိုင်းဝိုင်းလဲလို့နောက်ပြီးဒီနယ်ပယ်မှာအရက်ဆိုတာလည်းနီးမနီးပြည့်စည်ဖို့ဆိုတာလည်းလွယ်လွယ်လေးပါဟုတ်တယ်ဒီတော့သူမိန်းမသာပြန်စေအောင်လေခင်မျိုးကမိန်းမပေါ့လေခင်ကဆိုတာကိုကကြားဘူးမှာပေါ့အေးလေကြားဘူးသားပဲနို့အဲ့ဒါဘာဖြစ်တယ်လဲအိုးကိုဝါလေဒီနေရာတကာမှာလူလေလုံနေပြီးနားဝေးလိုက်တာနော်အရေးပြနေတာတော့မှအကောင်လည်းညှို့ထိုးပြနေစရာလိုသေးသလားလို့ဒီနေရာမျိုးမှာငွေခင်တို့ကသူ့တဲ့ဇက်ကွက်ဇလန်းစင်နာကောင်းတယ်ဟာဟုတ်ပြီအကောင်ပြမှာပဲအရေးထင်တော့လေခင်ပိုင်လိုက်လေမိမရဲ့ပိုင်လိုက်လေဟိညတော့ကပြက်ဆက်ကိုဆုံးအောင်ဆက်မကြည့်ပဲနဲ့ဦးတို့ဘာကြောင့်မင်းကဒီလောက်တော့လေးစားနေရတာတော့ငါထုတယ်ဟာဒီလိုပါဦးရဲ့ဦးရဲ့အမှုပညာထက်ဦးရဲ့အမှုပညာပီတတဲ့စိတ်ဓာတ်ကိုကိုကြီးလေးစားခုံမိတာပါညလုံးကဦးထင်ဆက်သွားခဲ့တဲ့အောင်လန်ထူစစ်သူကြီးပွဲဆိုတဲ့ပြက်ဆက်ကိုကြည့်ရင်ကျွန်တော်ရင်ထဲမှာဖွန်ပြတ်တက်လာအောင်ဝိညာဉ်လေးတစ်ခုခံစားခဲ့ရပါမကြုံဘူးသိပေမဲ့လည်းတာဝေကတရားတွေကျွန်တော်ရခဲ့ပါပြီပြည်သူတွေကိုဖြော်ရည်အနေနဲ့တင်ပြသွားခဲ့တယ်လို့ကျွန်တော်တို့လူဘဝတူလူငယ်လေးတွေကိုပညာပြီးသွားခဲ့တယ်လို့ဦးကိုလည်းအတိုင်းဆမရှိကျွန်တော်ကြည်ညိုမိခဲ့ပါတယ်အစကတော့ကိုမှန်နာနဲ့လေးလာရေးရကြီးခဲ့တယ်ဆိုတဲ့ဆန္ဒနဲ့ကျွန်တော်ဒီလာခဲ့တာပါဒါပေမဲ့ဇက်ရဲ့၃ပုံ၂ပုံလောက်အရောက်မှာဇက်ကောင်အောက်ကကျွန်တော်ဟာစက်သိန်းတွေတဖြန်းဖြန်းထားရင်ကိုယ်တိုင်ဖြစ်နေရတယ်လို့ရှင်ထဲမှာခံစားမိပါတယ်ဇက်သိန်းမင်းဖြစ်တဲ့
မင်းသားကြောက်ကောင်းရဲ့ကြာဆုံးကအနေထားယူကျွန်တော်မကြည့်ရဲ့အတွက်တော့မဟုတ်ကျွန်တော်ပြန်ခဲ့တာပါဘူးငါတူကပြက်ဆက်ကိုဆုံးအောင်မကြည့်ပဲကိုယ့်အတိနဲ့ကိုကြိုတွေးပြီးတော့ပြန်ပြေးတယ်ဆိုတော့ ဟုတ်ပါရဲ့ အဲ့ဒါမင်းမှားတာပေါ့ကွာဇက်သိန်းငန်းကမှဇက်ရဲ့အနှစ်သာရနိုင်ငံကျော်နဲ့မင်းသားကြော်ကောင်ကိုသူ့မိန်းမမရှိတဲ့အချိန်မှာခင်လာဆိုတဲ့ချောချောလှလှကောင်မလေးတယောက်ကအနိကတာယာမှုတွေပေးခဲ့တယ်ရှောင်ကွင်းလို့မလွတ်ကင်းနေအောင်ကာမဂုဏ်ဆိုတဲ့အာယုံကျိုးတွေနဲ့တုံ့လို့ခဲ့နောက်ပိုင်းသူကတိုင်းအရက်ချော့တိုက်အဲ့ဒီလိုကာမဂုဏ်သားကြီးဖြစ်ခဲ့တဲ့ကြော်ကောင်ဟာအရက်သမားကြီးဖြစ်သွားပြီးတဲ့နောက်ပိုင်းမှာခင်လာရဲ့ညှို့ကွင်းထဲမှာဇက်ဆင်းပေးလိုက်ရပြီးတော့သူ့ရဲ့အိမ်တော်ရေးပျက်စီးသွားခဲ့နောက်ဆုံးသူ့နာမည်လည်းတစ်ချိန်တိုးကျဆင်းသွားခဲ့တယ်ဆိုပါတော့အပိတမှာတော့သူကမတန်ချစ်လာပါတယ်ဆိုတဲ့ဇနီးသားမယားနဲ့အမှုပညာလောကကိုစွန့်လွတ်ခဲ့ရပြီးအရက်ရဲ့ကြေးကြုံကြီးဘဝနဲ့လမ်းပေါ်ကိုရောက်သွားခဲ့ရတယ်ဝမ်းနေစရာပါလားဦးရေဒါနဲ့ဦးဟိုအောင်လန်သူစစ်သူကြီးပဲဆိုတဲ့အထည်တွေကဘာလဲဘေးရဆရာတွေကလူတယောက်ရဲ့ဇာတာကိုစစ်ဆေးဖို့အတွက်မဟာဘုတ်ထူခဲ့ကြတဲ့လင်္ကာလေးတစ်ပုဒ်ဟာဥရောနုပညာသမားတွေရဲ့ဘဝနဲ့တူညီတိုက်ဆိုင်နေလို့ဥကိုယ်ရဲ့ရွေးပေးထားတဲ့နာမည်ပဲတူဟုတ်ကဲ့ပြပါဦးအနုပညာနဲ့ပတ်သက်လာရင်ဘယ်အနုပညာနယ်မှာပဲဖြစ်ပေါ့ကွာနောက်ဆုံးပိတ်အဲ့နဲ့လွယ်ပြီးတော့တနိုင်ကဘိုးတည်သွားကြတာကငွေရှင်ဘဝကိုအောင်လံထူပြီးအနုပညာသမားတွေအပေါ်မှာလက်မထောင်မင်းမှုသွားကြတာကစီးပွားရေးသမားပြားတဲ့ပြားစားစရာမရှိနေစရာမရှိနဲ့လူမှုဝင်တွေပြပြီးခါကြည့်ကုန်ကြတာကအနုပညာသမားတွေရက်လက်အနုပညာတောင်ကိုထမ်းဆောင်ရင်အနုပညာကိုမထိနဲ့မီးပွင့်သွားမယ်ဆိုတဲ့ခံယူချက်နဲ့အနုပညာရွှေပြည်တော်ကြီးရဲ့ရှေ့မှာမရက်ခဲ့ကြတဲ့အနုပညာစစ်သူကြီးတွေကဘဝအာမခံချက်မရှိတဲ့ပွဲကြည့်သူပိဋကဆိုတဲ့မိဘပြည်သူတွေကတို့ရဲ့အနီးဆက်ဆုံးပတ်ဝန်းကျင်ဒါပေမဲ့အဲ့ဒီပတ်ဝန်းကျင်ကညဘက်မှာတို့နဲ့လာတွေ့ပြီးတို့မျက်နှာမှာမိတ်ကပ်တွေလူထားတာကိုအားကျတို့ဝတ်ထားတာစားထားတာကိုအထင်ကြီးတို့ပညာကိုလေးစားတို့ကိုချစ်ဒါပေမဲ့တို့ငတ်နေတာကြတော့ပွဲကြည့်သူပိဋကမသိရှာဒါကြောင့်ပွဲကြိုက်သူရဲ့ပွဲကသူရဲ့ပွဲထောင်သူရဲ့တုံးပလဲကြုံတွေ့ခံစားခဲ့ရတဲ့ဇာလန်းလေးတစ်ပုဒ်မျိုးအောင်လန်သူစစ်သူကြီးပွဲလို့သူကအမိပေးလိုက်တာကောင်းလိုက်တဲ့ရွေချက်ပါလားဦးရဲ့ဟိုလေတင်ပြမှုနဲ့ခံယူချက်ကတစ်ထပ်တည်းတသားလေးဆိုတော့ပိုပြီးပြင်ပြသွားတာပေါ့နော်ဒါနဲ့နေစမ်းမုံကွာဦးနဲ့မင်းနဲ့စကားကောင်းနေလိုက်ကြတာဦးကိုလေးစားယူသေးလုံးလို့ပါဆိုပြီးကြောက်ခံပစ္စည်းတွေနဲ့ဦးရှိကိုရောက်လာတဲ့ငါတူဟာဘယ်သူဘယ်ဝါဘယ်ကလာတယ်ဆိုတာလည်းမသိရသေးပါဟုတ်ကဲ့ကျွန်တော်နာမည်တွတ်လို့ခေါ်ပါတယ်ဦးရဲ့ဦးဟာကြီးတီထောင်နဲ့မဟာစံပြတဲ့ကခေါင်းဆောင်မင်းသားလေးတယောက်ပါလက်ဆက်တက်တော့တူမောင်ကရန်ကုန်ကမင်းသားလေးတိုးကိုဟုတ်ပြီမကြသေးခင်ကဦးမင်းနဲ့တွေ့ဖို့လာသေးတယ်ကွာကိစ္စကတော့ဦးရဲ့ဗီဇအတိုင်းငါတူရဲ့နုပညာကိုဝိုင်းဝန်းပံ့ပိုးပေးဖို့အတွက်ပါဟုတ်ကဲ့ပြောပါဒါပေမဲ့ဦးရဲ့စေနာတွေကဦးဝကြီးရဲ့ငွေတပြားလက်နဲ့အောက်မှာအသက်ပြောက်ခဲ့ရတယ်အဲ့ဒီတော့ကျွန်တော်ယုံရင်းမှာရှိနေပါတယ်ဦးရဲ့ကိုနဲ့ပတ်သက်လိမ့်မယ်လို့မထင်ခဲ့မိလို့ကျွန်တော်မလာခဲ့တာပါခုတော့ကျွန်တော်ဘဝရဲ့အနုပညာနောင်ရေးကိုစိတ်လေးလွန်းလို့ဦးစီမှာအချိန်မီတပည့်ခံဖို့အတွက်ကျွန်တော်ပြေးလာခဲ့တာပါဦးမှန်လိုက်လေငါတူမင်းသားလေးရဲ့အနုပညာဆိုတာနာမည်ရနုနဲ့တိမ်မွေ့လွယ်ကူပေမဲ့တကယ်ဘဝလမ်းကကြံတန်ခက်ထန်နည်းနည်းလှဟုတ်ကဲ့ပကြီးစရာတယောက်ဟာဖြူနေညိုပြအစိမ့်အဝါအဆရှိတဲ့ကာလာအစုံကိုအကုန်တိကျွမ်းနားလေထားရတယ်လို့လက်တော့ရောင်းတဲ့လက်တော့တဲ့တယောက်ကလည်းအချင်းငံအဆက်ဆိုတဲ့ပညာကိုတရေတီးပြီးစစ်မှန်တဲ့ခံယူချက်နဲ့ကြိုးစားပါမှစစ်မှန်တဲ့အမှုပညာတဲ့ကောင်းတယောက်ဖြစ်လာအဲ့ဒီနောက်မှာတော့အပေါင်းအသင်းမမားဖို့နဲ့ကိုချင်းတရားကောင်းမှုကြီးကကိုယ့်အကိုရှာကြံကြိုးစားပေးရလိမ့်မယ်တူမောင်ဟုတ်ကဲ့ဦးရဲ့ဘဝကိုနမူနာယူပြီးဦးရဲ့ပညာကိုလေ့လာသင်ယူမှတ်သားလိုက်မယ်ဆိုရင်တော့ဟုတ်ကဲ့ရန်ကုန်ကတိုးတိုးဟာဒီတဲ့အစတရားတိုးပြီးနိုင်ငံကျော်တိုးတိုးလေးဖြစ်လာဖို့အတွက်ဦးရဲကြီးအာမခံဒါပေမဲ့မင်းရဲ့ဇက်ဆရာကကျွန်တော်ဆုံးဖြတ်ပြီးမှထွက်လာခဲ့တာပါဦးရဲ့ဟိုလာမင်းနှစ်အတွက်ဆက်ရမယ်နုပညာခရီးမှာကျွန်တော်ဘက်ကဥလို့လို့ပညာရှင်တယောက်ကိုမှဆရာတင်ပြီးလောက်ကင်ခွင့်မရှိရင်သူပေးတဲ့ငွေကိုလက်ကာပြီးသူ့ရဲ့အဆောင်ရောင်တွေကြားမှာကျွန်တော်တစ်သက်တာထွက်လာခဲ့မှာပါတကယ်ပြောတာလားတူမောင်တကယ်ပြောတာပါဦးတကယ်ပါဦးဟိုပြီးတော့ဇက်ဆရာကတော့ဒုံဝေခင်ကိုလုပ်ငန်းနဲ့ပတ်သက်ပြီးဆွေးနွေးစဉ်ကတောင်းဆိုဖို့အတွက်အချင်းနဲ့ချက်ချန်ထားခဲ့ပါသေးတယ်ခုတော့ဦးရဲ့အောင်လန်တူစစ်သူကြီးပွဲဆိုတဲ့ပြက်ဆက်ကကျွန်တော်ဘဝကိုမိမောင်းထိုးပြီးအသိပညာတွေပေးခဲ့ပြီလိုအပ်တဲ့အချက်တွေကိုလည်းကျွန်တော်သိရခဲ့ရပါပြီဘာအချက်တွေများပါလိမ့်ဒီလိုပါဦးဟိုဒီနေ့ခရီးရစီးကြောင်းပေါ်မှာအစင်တန်းမြင်မာလာတဲ့
ကျွန်တော်တို့ရဲ့ဇတ်တပင်လောကမှာအတုပညာထက်အနုပညာကိုတန်ဖိုးထားလေးစားတတ်ဖို့ရဲ့ဘယ်ဆရာသမားကောင်းတွေကိုနေရာပေးပြီးချီးမြှောက်ရှ िख ုပူဇော်ပြီးနေရာပေးဖို့ရဲ့နောက်ပြီးတော့ပညာတွေကိုခုလုံးလုပ်ပြီးအမျက်ထုတ်တတ်ကြတဲ့ဥဝါကြီးအပါဝင်သူတို့လိုဇက်ဆရာတချို့ကိုနှစ်ကိုတော်လှန်ဖို့နဲ့ဘဝလူတပင်တဲ့လောကသားချင်းတာလူညီမျှဆက်ဆံသွားဖို့အတွက်ကျွန်တော်ဘက်ကဥဆောင်လှုပ်ရှားပေးရမယ်ဆိုတာကိုကျွန်တော်သဘောပေါက်နားလည်သွားပါပြီ။သာဓုကွယ်သာဓုသာဓုငါတို့ကြီးရဲ့ဘဝဆတဲ့တူတိုးတဲပြီးတော့သွားလျာလာလျာဘေးကင်းလို့ရန်ရှင်းပါစေကွယ်။ဟာမိမရမင်းကဘူးမတိဘာမတိတဲ့ဘာတွေနဲ့ရမ်းတမ်းပြီးတာရုတွေခေါ်ပြီးစုပေးနေရတာတော့ ကျမမှတ်မိပါတယ်တော့ကိုကျော်ကောင်ကလေကျမတို့မိသားစုကိုလာမခေါ်ခင်တော့ကသားနှစ်ယောက်နဲ့ဒုက္ခရောက်နေတဲ့အချိန်တော့ငွေတစ်ထောင်ကိုကူညီသွားတာဟောဒီကကျေးဇူးရှင်လေးဘောတော့ဟင်တော်ဦးနဲ့ပြန်ပေါင်းနေဟုတ်လားဟာဝမ်းသာလိုက်တာဆိုရင်ဝမ်းသာလိုက်တာဟာကြည်စံလက်ဆက်တော့မင်းတို့ပြောနေတဲ့သူကျေးဇူးရှင်ဆိုတာသူမောင်ကိုကွာစုံမစုံလက်ကြပလေတဲ့ကွာအေးတူးမြစ်တာတူးမှဆိုတာဒါမျိုးကိုခေါ်တာပဲပေါ့ဦးနဲ့တူမောင်ကလည်းနုပညာနယ်မှာရေဆက်ဆုံရဖို့ကြမ်းဖန်ပြီးအကြောင်းတရားကဖန်တီးလာခဲ့ပြီခုချိန်မှာဦးနဲ့လာဆုံရတာဟာတူမောင်အတွက်အများကြီးကုသကကောင်းပါလေကွာဟုတ်တယ်တူမောင်အခုဆိုရင်မင်းရဲ့ဦးကအရင်လိုအရင်မတော့တော့ဘူးလေတစ်ချိန်ကရေရိမ်မှာနေပြီးဒုက္ခဆင်းရဲရောက်ခဲ့တဲ့ဘဝကိုအသေးစိတ်ဆင်ရင်ပြီးတော့သူ့ဘဝကိုသူပြည့်ပြလိုက်ပြီပြီးတော့မင်းမိန်သွားခဲ့ရတဲ့သူ့ရဲ့နာမည်အယောင်ကိုလည်းသူ့ရဲ့အမှုပညာအဆောင်နဲ့ပြန်လဲမွမ်းမံဖော်ထုတ်ဖို့အားကျိုးမှန်တဲ့စူးစမ်းနေတဲ့အချိန်ပဲဆိုပါတော့ကွယ်ဝမ်းသာလိုက်တာဗျာနောက်ပြီးကိုလင်ကိုသားကိုတသက်လုံးမမှားတင်တာမမှားရအောင်လို့အနာကတဖွာမှမခွာပြုတ်ပြင်ပေးနေတဲ့တော်ကလည်းအခုဆိုအနားမှာပြန်ရောက်နေပြီမဟုတ်လားဟုတ်ကဲ့အခုချိန်မှာမင်းရဲ့ဥဥနဲ့လက်တွဲမိတာမင်းရဲ့အမှုပညာခီးလန်းမှာရောဘဝခီးလန်းမှာပါစူးညောက်ခလုတ်ကင်းပြီးအောင်မြင်ရင်တကားဖွင့်မှုအတွက်တအားတက်စရာပဲလို့ယူဆလိုက်ပြီးတော့ဒူမောင်ကြီးယူဆလိုက်ပြီးတော့ကျော်ကောင်းရဲ့ဘဝကိုတူးတူးပြန်ပြုံးမှုအရာလိလာကြည့်လိုက်မယ်ဆိုရင်အရက်ဟာတင်ရခမ်းပေါ့နော်အေးအရက်ကနံပါတ်1မိမကနံပါတ်2ဆိုရတော့ဥမာအရက်လဲဆွဲမိမနဲ့ကလည်းခွဲသူချစ်တဲ့ပြိတ္တတွေနဲ့ပါထပ်ပြီးလွဲရသေးတယ်ဆိုတော့သူ့ဘဝဘယ်လိုခံစားရမလဲဆိုတူတူကိုချင်းစာချင်းမိတယ်လေအဲ့လိုဘဝဆိုတဲ့ကနေပြီးသူ့ဘဝပြန်လဲတိုးတက်အောင်ကြိုးစားနေရင်စိတ်ဓာတ်ကိုတော့လေးစားရမယ်ဥမာလေးစားရမယ်ဟုတ်တယ်နော်တူတူသူ့ရဲ့အမှားတစ်ချက်ဟာသူ့ရဲ့ဘဝတသက်တာတွေမကဘဲနဲ့သူ့ရဲ့ရင်သွေးလေးတွေနဲ့အတူသူ့ရဲ့ဇနီးမယားပါတတိကြီးဒုက္ခရောက်ခဲ့ကြတယ်နော်ဟုတ်တယ်ဥမာဟုတ်တယ်တကယ်တော့အိမ်လုံးနဲ့မိမသားတွေဆိုတာသူတို့ရဲ့ဘဝကိုလင်သားတွေထမ်းဖောက်ကွက်ပြီးအနံ့ခါရတာမျိုးပဲရေနဲ့တူတဲ့ယောက်ျားသားတွေအပေါ်မှာအမိပြုပြီးတော့ညင်ကြရတယ်မိမသားတွေပါဘယ်ကြာနေလဲအလားတနာတူတယ်လေရေမြင့်ရင်ကြာတင်မယ်ရေခိုင်းကြာနွမ်းမယ်ပေါ့ဒါပေါ့ဒါဟာဘယ်တော့မှမပြောင်းလဲတဲ့အိမ်တော်ကြီးနေရာမှာတခုတကယ်လို့ဥမာသာဥကျော်ကောင်ရဲ့ဇနီးမယားနေရာမှာဆိုရင်ဘယ်လိုခံစားရမလဲဥမာအသေးကွင်းမတက်ခံစားရမှာပေါ့တူတူရေဥမာလည်းဥကျော်ကောင်ရဲ့ဇနီးနေရာမှာဝင်ပြီးကိုချင်းစာချင်းမိပါတယ်အေးဒါဆိုရင်တူတူဥမာကိုစကားတစ်ခုတော့ပြောချင်တယ်ကွာဟိုစိတ်မဆိုးအောင်နော်ဘာများပါလဲတူတူရေဟောခုခေတ်အနုပညာသမားတွေတော်တော်များများဟာဇနီးမယားတွေကိုအိမ်မှာထားပြီးသူတို့ရဲ့ဘဝအောင်မြင်ကြော်ကြားရေးအတွက်လူယူလူလွတ်တရံဟန်ဆောင်ပြီးတော့အိမ်တော်ကြီးမှန်ပုံထဲမှာကွက်လက်နေရပြထားကြတယ်ဒါမှလည်းအားပေးကြတဲ့အမျိုးသမီးပြိတ္တအရင်မှာညီတစ်ပန်းလှကြမှာပေါ့ဒီလိုနဲ့တစားတစားမှားခဲ့ကြတဲ့သူတွေရှိတယ်လို့မလှမပနဲ့ငိုခဲ့ကြတဲ့အိမ်တော်တွေမိန်းကလေးတွေကလည်းဝမ်းနည်းစရာအများကြီးပေါ့ဥမရဲ့ဆက်ပြောပါဦးတူတူဒီတော့ဥမကိုတူတူတခုပြောချင်တယ်ဆရာဦးကျော်ကောင်းရဲ့ပြဿနာတူတူရဲ့ဘဝကိုအလင်းရောင်ပေးခဲ့တယ်ဒါကြောင့်တူတူဘဝကိုတူတူဆက်ပြီးတော့မညာရှင်းတော့ဘူးပါဟုတ်နောက်ပြီးတော့ဥမကိုလည်းအနုပညာကိုမြန်နူးတတ်တဲ့တပင်ကိုတပင်လိုချိတတ်တဲ့ပွဲကြိုက်မှလေးတယောက်ဖြစ်စေချင်တို့ခွင့်လွှတ်ပါဥမရဲ့ဒ
တို့လေတို့ရဲ့နာမည်လေးတစ်လုံးဟာတတိုင်းပြည်လုံးမှာသင်ပြနေဖို့အတွက်လူယူလူလူတယောက်ပါလူတိုင်းကိုရင်းခဲ့မိလူတိုင်းကိုညာခဲ့မိတယ်တကယ်တော့တို့မှာဇနီးနဲ့သားသမီးရှိပြီးသားပါဦးမသူတို့သားမိတွေကိုပြန်ခေါ်ဖို့အတွက်တို့အားလုံးစီစဉ်ပြီးနေပြီလေတို့ရဲ့အိမ်အောင်ကြီးตายရနေအမှုပညာလမ်းခီးဖြောင်းပြီးမယ်ဆိုရင်အမြဲတမ်းဝင်းသားအားရနေအားပေးနေမယ်ပွဲကြိုင်ပါလိတယောက်ပါတို့ရဲ့သားတွေဦးစီးပြီးတက်ကြွလှုပ်ရှားနေတဲ့အချိန်မှာကျွန်တော်တို့လိုငွေရှင်ကြေးရှင်တွေဟာနေရာတကာမှာအရာမရောက်တော့ဘူးဆိုတာနားလည်သဘောပေါက်ပါဒီနေသားကြီးကျွန်တော်တို့လင်မယားနှစ်ယောက်ရဲ့အမှားတွေကိုလည်းဝန်ချတောင်းပန်ပါလေဗျာရပါတယ်ဗျာရပါတယ်တကယ်တော့လေလူတွေပါလို့နွားကြကြိုက်ခံရတယ်ဟုတ်ကျွန်တော်ဘက်ကလည်းမှားမိတာကောင်းပါပြီလေကျွန်တော်ကအစဥဆောင်ပြီးခံစားရဘူးတော့နောက်ကျွန်တော်လူအမှုပညာရှင်လေးတွေရှေ့ဆောင်လမ်းပြပြီးဆုံးမသွားနေတာလေတခြားမကြည့်နဲ့ကျွန်တော်ရဲ့ဘဝအတွေ့အကြုံတွေကိုစီစဉ်ပြီးတင်ဆက်လိုက်တဲ့အောင်လံသူစစ်သူကြီးပွဲပြတ်စားတာလောလောဆယ်မင်းသားလေးတိုးတိုးရဲ့ဘဝလမ်းကိုအလင်းအောင်ပြပေးလိုက်ပြီလို့ဒါကြောင့်လေကျွန်တော်ရှေ့ဆက်ရမယ်ခရီးစီစဉ်အတွက်အရေးကြီးတဲ့အချက်တစ်ချက်ကိုထည့်သွင်းချုပ်ဆိုနေခဲ့တာဒီကိစ္စနဲ့ပတ်သက်ပြီးတော့လေကြည့်ပြပါတယ်နော်ကြည့်ပြပါတယ်မောင်ရဲ့ကြည့်ပြပါတယ်နေစမ်းမအောင်တိုးတိုးရဲ့မင်းကဘာတွေများထည့်သွင်းချုပ်ဆိုထားလို့ပါလဲတစ်ချက်ကကျွန်တော်ရဲ့အမှုပညာတင်ပြမှုပိုင်းအတွက်ဦးဆရာလိုကုညီအားမြင့်မြေတောင်မြောက်ပေးနိုင်တဲ့ပုဂ္ဂိုလ်ကြီးတယောက်ကိုအဖွဲ့မှာညာကြီးကောင်းကောင်းပေးပြီးခံထားပြီးလို့ရဲ့နှစ်ချက်ကကျွန်တော်ကိုလူပြပါလို့ပြောခိုင်းပြီးအမှုပညာပိုင်းနဲ့အိမ်တော်ကြီးလိုင်းခန္ဓာကိုခွဲခြားထားတာနဲ့ပတ်သက်လို့စာချုပ်ဖြတ်သိမ်းပြီးတော့ကျွန်တော်ရဲ့ဘဝကိုအချိန်ရှိတိုင်းဇနီးမယားနဲ့သားသမီးတွေကိုပါခေါ်ပြီးကျွန်တော်ပွဲကြရနောက်ကဆောက်ရှော့လိုက်ပါခွင့်ပြုလို့အဲ့ဒီအချက်တစ်ချက်ကိုတော့အထူးခွင့်ပြုပြီးထည့်သွင်းချုပ်ဆိုခိုင်းတာပါကျွန်တော်အစီအစဉ်အားလုံးမှန်ပါတယ်နော်ဥကိုမေးတာတဲ့တိုးတိုးနှစ်ဘေးကတူမကြီးကိုမေးချင်ပို့ပြီးအစဉ်ပြေလိမ့်မယ်လို့ဥထင်တယ်လေပွဲကြိုက်သူတယောက်အနေနဲ့မဟုတ်တော့ပဲတပင်းအမှုပညာကိုချစ်တဲ့လူတယောက်အနေနဲ့သမီးကိုယ်တိုင်စီစဉ်ခိုင်းလိုက်တာပါဦးရေဒါပေမဲ့သမီးမှာတော့တူရဲ့ပွဲကိုကြည့်ရင်တောင်းတစ်ခုပိုသွားတာပေါ့လေဟာဘာတောင်းမှပါလေဥမရဲ့အရင်တုန်းကပွဲကြည့်ရင်10ယောက်ကနေပြီးလွတ်လွတ်လပ်လပ်အားပေးလို့ရပါမယ်တူလေးတွေတူမလေးတွေပါလာပြီဆိုရင်ခလေးထင်းရင်တစ်ဖက်နဲ့အားပေးရတော့မှာပေါ့လို့တူကလည်းတည်တဲ့အနေနဲ့ကိုခလေးထင်းကပေးမှာပေါ့ဘယ်လောက်ပေးမှာလဲအရင်တုန်းကပြိတ္တတွေနဲ့ရုံပြီးကမ်းဖေးခဲ့တဲ့တူရဲ့ရင်ဝင်တွေကပန်းလေးတွေကိုမကခင်ကလေးကစစ်ချက်ရွေးပြီးအသွေးရောင်အကောင်းဆုံးနဲ့အလှဆုံးပန်းသွင်းကိုမှအမှုပညာချစ်တဲ့ရှီပွဲလာမလေးဟောဒီကပုံမှန်အတွက်တည်တဲ့ကလေးထင်းကဖြစ်ပေးမှာပေါ့တကယ်နှစ်ကဲပွဲကမဲ့သူနဲ့ပွဲကြည့်မဲ့သူနှစ်ယောက်စလုံးရဲ့ခံယူချက်တွေကိုတော့ဦးကြိုက်သွားပြီတာရုရာတာရုအမှုပညာပန်းကြီးရဲ့အလယ်မှာတပင်းပညာရှင်လေးတွေအားလုံးတိုးလို့စစ်မှန်တဲ့ခံယူချက်တွေရရှိနိုင်ပါစေလို့ဦးဆုတောင်းပေးလိုက်ပါတယ်ကွာဦးဆုတောင်းပေးလိုက်ပါတယ်လူတပင်ကန္တာမြင့်တင်ပြေးရတက်ကြွလမ်းကြီးရှိလို့ရှိတဲ့နေနာမှုကိုမပြတ်စေဖို့ဒီတို့တပင်လေးကြိုးစားမည်မယင်ခြင်းမှုရှေ့ရှုကတိတိုင်းပြည်ကျိုးတွေဆံရွယ်ရမည်သမမလာရင်မသားစရာပါရမည်သမမပြန်ရင်မသားစရာချမ်းရမည်သမမလာရင်မသားစရာပါရမည်သမမပြန်ရင်မသားစရာချမ်းရမည်တွေ့ကိုဒီကိုအမေကြော်တွေ့တော့လမ်း
ရှာလန်းငါလိုက်လူငမိုက်သားတွေရောင်းမုံချတဲ့ရေရှင်ကြီးတွေအောင်ရန်သူစစ်သူကြီးဘဝဒီကဒီပြကကြတယ်